မင်္ဂလာပါမေမျိုး Japanese Collection ကကျေးဇူးပါတယ်ရှင်မင်္ဂလာနေ့လေခင်ဗျာကိုမတို့မင်းတို့ဒီနေ့ live လေးကတော့ဟင်းချက်တဲ့အိုသီးတန် live လေးဖြစ်ပါတယ်ဟင်းချက်တဲ့အိုတွေကဒီနေ့ date ကျဲတွေကြည့်ပဲတောင်းတောင်းမီဒီနေ့ပြေး date ကျဲတွေကြည့်ပါပဲတဲ့ဒီနေ့အိုတွေကအိုကောင်းတာကိုပြောတာနော်ကိုမတို့ပစ္စည်းကောင်းတာကိုပြောတာပါမအက်စတမွန်ရေမင်္ဂလာပါရှင်မဇဲအင်ဂျီဘူးမမူမူမနိုင်စာမင်္ဂလာပါကောင်ရီလိုင်းကဝါနေလားဟလာနော်ဟာဇလန်လိုင်းကလိုင်းမကြည့်ဘူးလိုင်းမကြည့်ဘူးလိုင်းမကြည့်ဘူးကြည်လိုက်လားဟာအချိန်ကအတိအကျထွက်လာရမှာလေကိုအတိအကျစောင့်နေတဲ့လူရှိမှာပေါ့နော်အချိန်မတိကျလို့ရတာမဖြစ်ဘူးဆိုင်ထိုင်စောင့်နေရတာတနားကြီးတို့လူဖို့ ready တယ်မလူရပါဘူးကိုမကြီးပစ္စည်းလေးတွေကလူရပါဘူးကိုမကဝယ်နေကြအမကြီးဆိုအများမန်ပေါ့ပါလေကြည်ပါလေတဲ့အစုံမင်းမဲလိုက်မကောင်းတာနေမှာဒီပေါ့ကမနူးနေယူဆန်မင်္ဂလာပါကိုကောင်မောင်ကြီးမင်္ဂလာပါရှင်မတူစာကြီးမင်္ဂလာပါမင်း viewer လေးခဏစောင့်ဝင်ပြပါနောက်တစ်ခုကကိုမတို့မေဒီအခုအကြည့်စားကြည့်တဲ့အချိန်မှာပေါ့နော်ဝယ်သူတင်လဲပါကောင်းပါပါလိမ့်မယ်ကိုမတို့နော်ဒီ live ပေါ့နော်မင်းလွှင့်တဲ့ live ဒီမှာဆိုလို့ရှိရင်အများအမ်းပေါ့နော်ပစ္စည်းတစ်ခုယူပြီးလို့ရှိရင်ဆံငွေလေးလွှဲပေးဖို့အများအမ်းမြစ်တရက်ခံပါလေအဲ့ခါကျတော့လွှဲပေးတဲ့သူတွေကများပါလေဒါပေမဲ့တချို့ကျတော့လေဟိုနောက်ဆက်ချင်အောင်တက်တက်ကြတော့သူကဘာမှမပြောတော့ဘူးပေါ့နော်မလွှဲဘဲနဲ့သူက block ပြီးထွက်ပြေးသွားတာပေါ့နော်သူအဲ့တစ်ခုကိုလည်းမယူတော့ဘူးပေါ့ဒါပေမဲ့တချို့ကျတော့လေရည်ရွယ်ချက်ကြီးကြီးနဲ့ကိုနောက်ဆက်ချင်တာကြာဘယ်လိုလဲဆိုတဲ့ခါကျယူမာပါတေချာပါငွေလွှဲမှာပါလို့ပြောတဲ့ခါကျရင်တော့အဲ့ကျတော့လူတယောက်ကိုအလောက်တော့ယုံကြည်မှုပေးရမယ်လေနော်သူကယူမာပါကဒီဟာလေးလွတ်သွားမှာဆိုလို့အဲယာရုံးလေးမှန်ရလားဆိုဟုတ်တယ်သူပြောတာလည်းနားလေတယ်ပေါ့နော်ဟုတ်တယ်သူ line ကောင်းနေတော့သူ comment လေးတက်တော့သူကြိုက်တာလေးလည်းတွေ့နေတော့မှန်ပါစေဆိုပေမယ့်နှမျိုးသုံးမျိုးပေါ့နော်အဲ့လို၃လေးမျိုးဖြစ်သွားတာပေါ့နော်၃လေးမျိုးဖြစ်သွားပြီးတဲ့အချိန်မှာမလုပ်လဲဆိုတဲ့ခါကျတော့ပေါ့နော်အဲငွေမလွှဲတာတော့မဟုတ်ဘူးထွက်ပြေးသွားတာတော့မဟုတ်ဘူးအဲ့ထဲရမှာသူကနှမျိုးလောက်ပဲယူမယ်ပြန်ယူလိုက်တာပေါ့နော်အဲ့လိုကမရပါဘူးနော်ကိုမတို့အဲ့လိုတော့လုံးလုံးမရပါဘူးနောက်တစ်ခုကကိုမကြိုက်ရင်မမန့်လို့ရပါတယ်အာမပေးလို့ရတယ်ပေါ့နော်ဒီပစ္စည်းလေးကြိုက်သေးဘူးဈေးနှုန်းမကြိုက်ဘူးပစ္စည်းမကြိုက်ဘူးစသဖြင့်ပေါ့နော်အနေထားမကြိုက်ဘူးအဲ့လိုဆိုလို့ရှိရင်မမန့်လို့ရပါတယ်အာမပေးလို့ရပါတယ်ကိုတိတ်ကြိုက်ပြီဆိုရဲဟာလေးကြမှာမန့်ပေးပါဟိုမင်းကိုအများကြီးဝင်မန့်ပြီးရဲ့အခါကျတော့အဲ့ထဲကမှပြန်ရွေးတာမျိုးဆိုလို့ရှိရင်မင်းတို့ကဆီယံဝေလဲပြန်မအမ်းသလိုပြန်ပြီးတော့ရွေးယူတာကိုလည်းမပေးပါဘူးဘယ်ဟာမှမပေးပါဘူးဘုံအားတွေအောက်ဆိုဝဲကိုဝဲတာချင်းအတူတူပေါ့နော်အဲဒီပြန်ပြီးတော့ရွေးတာကြာရွေးချင်လို့ရှင်အမမဆိုရင်စိုင်းနေမှာပေါ့နော်အပြင်မှာဖွင့်ထားတဲ့စိုင်းနေမှာရွေးတာအဆင်ပြေပါတယ်နောက်သူအယောင်ပို့စ်တီမှာပေါ့နော်အယောင်ပို့စ်တီမှာအေးအေးဆေးဆေးစိမ့်နေနေပြီးကြည့်ပြီးတော့ရွေးတာအဆင်ပြေပါတယ်အဲ့တော့မင်းကဒါလေးကအတိလင်းအများရမ်းမှာမင်းတို့ရဲ့ page ရဲ့ pin post မှာလည်းရေးထားပါတယ် cancel exchange မရပါဘူးပစ္စည်းလဲတာ cancel လုပ်တာမရပါဘူးအဲ့လိုလုပ်ရင်ဆံငွေလည်းပြန်ပြီးတော့မအမ်းဘူးဆိုတာလေးတော့ရေးထားပါတယ်ဒါလေးကမင်းကအဲသတိပေးတာလေးပါတို့ကတော့မင်းကိုပို့ကြိုက်တာရောင်းပါလေကိုမကြီးဈေးကောင်းပေးမဲ့သူရှိရင်ရောင်းပါလေနောက်တာနော်အဲနောက်တစ်ခုလေးကတော့ B နဲ့ယူတဲ့ကိုမတို့ပေါ့နော် B နဲ့ယူတဲ့ကိုမတို့ကကြာပစ္စည်းနည်းတဲ့ကိုမတို့ပေါ့နော် B Express နဲ့ကိုမတို့ delivery ယူတယ်ဆိုလို့ရှိရင်ကျေးဇူးပြုရင်အိမ်ရောက်ပြီဆိုတာနဲ့ပစ္စည်းဖောက်စစ်ပေးဖို့မင်းအထူးမြတ်တရားခံပေးရစီပစ္စည်းဖောက်စစ်လိုက်လို့ဥမာကွဲလာတယ်ဆိုလို့ရှိရင်ရောပေးပါလေချက်ချင်းအဲ့လိုမဟုတ်ဘဲနဲ့၃ရက်နေမှနောက်ရက်နေမှတပတ်နေမှပစ္စည်းခုမှဖောက်ဖြစ်တယ်အခုမှစစ်ဖြစ်တယ်ဆိုလို့ရှိရင်ရောမပေးပါဘူးဝင်းတို့လည်းရောမပေးပါဘူး B ကလည်းမရောပေးပါဘူးရှင်ဘာဖြစ်လို့လဲဆိုတော့အိမ်မှာအချိန်နာကြီးဒီဂျပန်ပစ္စည်းပကံလေးဖြစ်တဲ့အတွက်နာကြီးနဲ့အမျှကွဲနိုင်ပါတယ်အထုပ်အင်းကပြုတ်ကျတာတော့လကောက်တခုခုဖြစ်တာတော့လကောက်ပေါ့နော်အိမ်မာရင်ကိုယ့်အကကိုဖြစ်သွားတာလည်းဖြစ်နိုင်ပါတယ်အဲ့ဒီတော့မင်းတို့ကပစ္စည်းရောက်ပြီဆို B နဲ့ပို့ရဲ့ပစ္စည်းတွေအကုန်လုံးကပစ္စည်းရောက်ပြီဆိုရင်ဖောက်စစ်ပေးပါမင်းတို့ဒီဂျပန်ပစ္စည်းတခြားသော delivery ပေါ့နော်မင်းတို့ B နဲ့မဟုတ်ဘဲနဲ့တခြား delivery နဲ့ပို့တယ်ဆိုလို့ရှိရင်ချက်ချင်းဖောက်မစစ်နိုင်ပုံကြီးလို့ရှိရင်ကိုယ်ကတော့၃ရက်အတွင်းတော့မင်းတို့ပြောပေးပါ၃ရက်အတွင်းဖောက်စစ်ပေးပါရှင်၃ရက်ထက်ကျော်သွားလို့ရှိရင်တော့မင်းတို့မကျော်ပေးပါဘူးအဲတာဝန်မယူပေးပါဘူးရှင်ကွဲတဲ့ဟာလေ၃ရက်ကျော်ပြီးသွားမှဖောက်ပြီးတော့ကွဲတယ်လို့ပြောရင်တော့မကျော်ပေးပါဘူးရှင်အဲ့ဒါလေးတော့မင်းဘက်ကညတာတယ်လို့ယူဆပါတယ်။ဘာလို့ဆိုအိမ်မှာလဲဒီပစ္စည်းပုံကထားထားနေနေအပြုတ်ကြတော့တော့လကောင်ခိုင်းမိတာတော့လကောင်ကွဲနိုင်တာမလို့ပါ။မင်းကမင်းမင်းလေးနဲ့တွေ့ခဲ့တယ်တဲ့။မင်းကမင်းကဒီဘက်ကိုမလာဘူး။မတွန်းလဲရွှေစင်းလေး။ရွှေအောင်လေးကြီးပြမယ်ကွာလေ။အဲ့တော့လက်ဆောင်လေးကဗာလေးလဲဆိုတာလေးပြပါအောင်မယ်။ရှယ်လေးလဲကူပါအောင်နော်ကွာလေ။ဒါလည်းလက်ဖက်ချောက်ထည့်ဖို့သွားကြွေးရေးတော့
အဖုံးအချက်ကလေးနော်ကွာလေဖတ်ချောက်ထဲဘူးကျွေရည်တော့အဖုံးအချက်ကလေးနဲ့လဖတ်ချောက်မထည့်ခြင်းလေအဖုံးအချက်ကလေးဆိုတော့တကြားတို့ကတော့ထည့်လေအဆင်ပြေတယ်ကွာလေနောက်တစ်ခုကတော့ဒါဟင်းသိမ်းခခိုင်မင်္ဂလာပါဟင်းသိမ်းဘူးလေလက်ဆောင်ပါဒီနေ့ရောင်းမှာကတော့ဟင်းချက်အိုးတွေကြည့်ပါပဲကွာလေဟင်းချက်အိုးတွေထဲမှာ steel အိုးတွေထဲမှာဆိုလို့ရှိရင် WMF USA Germany ပြင်သစ်အကုန်အစုံပါပါမယ်ဂျပန်လည်းပါပါမယ်ရှင်ဒီနေ့ကဒိတ်ဒိတ်ကျဲကြီးပဲเนาะကွာလေနောက်တစ်ခါက non stick ပါပါမယ် non stick အိုးတွေထဲမှာမကတ်အိုးထဲမှာမာမင်းတို့ teflon coating ပါပါတယ်အဲ tefal တို့ပါလို့ပေါ့เนาะကွာလေ tefal ပါမယ် ceramic coating ပါတယ် granite marble coating ပါပါမယ်တောက်အိုးเนาะကွာလေအဲ့လိုပါပါမယ်ကျွေသုံးအိုးပါပါမယ်ရှင်ဒီနေ့က selection ပစ္စည်းကြည့်ပါမယ်အဲ့တော့ shelly ကူပါ shelly ကူပါကဲစရောင်းအောင်ပြပါအောင်ဆရာအောင်အောင်ပေးပါဒါလီကလက်ဆောင်နှစ်ဦးပါဆရာအောင်ပေးပါအဲကိချမာထားတဲ့ဟာလေးတွေမပေးဘူးဟိုမှာတောင်းဆရာမယ်ဟာလို့ပြထားတယ်လေဟိုအမဲအဲ့ဒါယူမနဲ့နောက်ဆိုမမပေးပါဘူးကိုမကြီးအဲဒီနေ့ viewer နဲ့နော်ကိုမတို့ share မကူတော့ share လည်းမကူကြဘူးတော့ viewer နဲ့တော့လောက်ကြပါဦးကဲစပါပြီဒါကတော့လူတိုင်းအကုန်လုံးကြိုက်ကြတယ်အစီစစ်ခေါင်းစည်းဝင်းရဆာလိုက်ဖြစ်သွားတာဖြစ်သွားတာဖြစ်ပုံပြောပါတယ်ကျွန်တော်တော့မရည်ရွယ်ဘူးမရည်ရွယ်ဘူးဖြစ်သွားတာပြောပါတယ် 1.1 လီတာဇက်နဲ့ကွာရီဒါစီကြော်ပြီးတဲ့အခါမျိုးမှာစီပြန်သိမ်းထားဖို့အတွက်အကျော်စီပြန်သိမ်းထားဖို့အတွက်ဒါစီစစ်တာလေအဲ့တော့ကိုကစီပူပူထည့်လဲအဆင်ပြေရနော်ကွာရီပစ္စည်းလေးကတော့တော်တော်လေးကိုမပါဒါလေးရှိပါမယ်။သူပစ္စည်းနှစ်ခုဒီနှစ်ခုကအတူတူပဲကွာလေ။သူကကြောက်ရတဲ့ဒီအမင်းတို့အောက်ခံပြားလေးတစ်ခုပို့သွားမယ်ဒီတစ်ခုလေးရလေ။ဒီတစ်ခုကတော့ဒီဒစိတ်တွေပလိတ်တွေမြင်ရမယ်ပေါ့နော်။ဒီတစ်ခုကတော့အောက်ခံပြားလေးပို့သွားမယ်။အတွင်းလေးကတော့အကုန်အတူတူပါပဲကွာလေ။အကုန်အတူတူပါပဲ။ဒါတော့စီသိန်းတာလေးပါ။စီသိန်းတာလေးပါ။ဒီနေ့အတွက်ကစီသိန်းတာဒီနှစ်ခုပဲပါပါလေ။ size က 1.1 liter C 1.1 liter ဝင်ပါတယ်။ဝင်ဒီနေ့ရောင်းသမျှပစ္စည်းတွေအကုန်လုံးကို error ပါခဲ့လို့ရှိရင်ဒေချာပြပြီးရောင်းမှာဖြစ်ပါတယ်ကွာလေ။ဒါတော့ထုံးစံအတိုင်းပဲပေါ့နော်။ error လေးတွေကိုလက်ကလေးနဲ့ထိထိုးပြပြီးတော့ရောင်းမှာဖြစ်ပါတယ်။ error လေးတွေပါရင်လည်းဗဇက်ကနေလည်းထုတ်ပြောပြီးတော့ရောင်းတာဖြစ်ပါတယ်။အဲ့ဒီအတွက်ဒေချာလေးကြည့်ပြီးတော့မှကြိုက်မှယူပေးပါကွာလေ။ပစ္စည်းရောက်သွားတော့မှအဲ့ဒီ error ကိုဓာတ်ပုံရိုက်ပြီးပြန်ပို့တာမျိုးကြတော့အဆင်မပြေပါဘူး။အဆင်မပြေဘူးဆိုတာဘလို့အဆင်မပြေဘူးလဲဆိုတော့ရင်းတို့လည်းအဲ့ချိန်ကြတဲ့ခါကျတော့ customer နဲ့ပြိုင်မငင်းနေတဲ့ခါကျ live ကိုပြန်ကြည့်ပေးရပါတယ် live ပြန်ကြည့်တဲ့အခါကျတဲ့ခါကျတော့ live ထဲမှာကိုတကယ်ပြောခဲ့တဲ့ video clip ကိုပြန်ဖြတ်ရပါတယ်ပြန်ဖြတ်ပြီး customer ကိုပြန်ပြောပေးရပါတယ်အဲ့တုန်းကဒီ PC ကိုဒီလိုလက်ထောက်ပြီးတော့ဒီနားမှာ error ပါတာပြခဲ့ပါတယ်ဆိုတာလေးပေါ့နော်အကယ်၍ရင်းတို့မပြောဘဲနဲ့ဖြစ်သွားတဲ့ error ဆိုရင်တော့ရင်းတို့တာဝန်ယူပေးတာပေါ့နော်ကိုမပြခဲ့မိတဲ့ဟာမျိုးဒါမှမဟုတ်ကိုရောင်းပြီးမှဖြစ်သွားတဲ့ error မျိုးလည်းရှိနိုင်တာပေါ့နော်ကွာအဲ့လိုဆိုရင်တော့တာဝန်ယူပေးပါတယ်ဒါပေမဲ့ live ထဲမှာပြထားပြီးတဲ့ဟာကတော့ရောက်သွားပြီးမှထပ်ပြီးပြတာမျိုးကြောင့်ရင်းတို့အဆင်မပြေလို့ပါအဲ့ဒါကြောင့်မို့တေချာပွင့်လင်းမြင်သာစွာနဲ့တေချာရောင်းပေးပါတယ်ကွာအဲ့တော့ချိန်မှလေးမှန်ပေးပါမင်းမြစ်တိုင်ရခံတာဒါကတော့ CCO ကိုကတော့မြင်တဲ့အတိုင်းပဲကွာလေပစ္စည်းကတော့အစ်စ်ကလေးအတိုင်းကိုရတာပေါ့နော်ဘူးလေးမပါဘူးပေါ့နော်18000အောက်ကအပြားပါတာ19000မှာကြိုက်တာယူပါ size အတူတူပစ္စည်းအတူတူပါပဲ1000กว่าပါမယ်ကုန်နံပါတ်လေးက DE ပါရှင်18ရယ်19ရယ်ပါ 1.1 လီတာဆက်ပါလေပစ္စည်းအကြောင်းကိုအသေးစိတ်အပြည့်စုံဒီချာလေးပြောပြပေးပါလေဒါလေးကမလဲလဲအောင်အကုန်ယူပေးတယ်ကျေးဇူးအများကြီးတင်ပါတယ်ကိုမကြီးမခက်ခဲခိုင်း Antikinness ကျွေးနောက်ကြရင်မနန္ဒာဆိုးလေးနောက်ကြရရှင်နောက်တစ်မျိုးလေးပြမယ်နော်ကိုကလေးကိုကအဲ့လိုလေးကိုစီသိန်းတဲ့ဘုံလေးအနေနဲ့တုံးချင်လေအရှင်ပြေတကယ်တော့ तू ကနို့ကြိုအိုးတဲ့နို့ကြိုတဲ့အိုးကိုကလေး saucepan နွားနို့လိုပါလို့လေကြိုလို့အရှင်ပြေတယ်ကိုကလေးလက်ကလည်းလက်ကင်လေးလည်းပါတယ်တောင်းတောင်းလေးတင်းတင်းလေးစီစီထူထူလေးလေးလေးကြိုက်တဲ့မီးဆောင်ရမရလေးမင်းတစ်ချက်ကြည့်ပေးပါမယ်ကြိုက်တဲ့မီးဆောင်အကုန်တိုက်ရိုက်ရပါမယ်ကိုကလေးဒါလေးပြင်လက်ဆောင်ပြရအောင်နော်ကြိုက်တဲ့မီးအစုံအကုန်ထိုင်ရရတယ်ဒါလေးတစ်မျိုးရှိပါမယ်နောက်တစ်ခုဒါလေးကဘလို့ဖွင့်ရတာလေဟမ်အော်ရိုက်ပေး
Daliga Zenon Liga 28 bar, Gwari, Gona Baliga OG, Zenon Liga 28 OG bar, Pisigaro, a thick lay dime Gujaraba, Gwari, Jaipe, me, Soma, Kayai Tong Yabame, a C to a leap to buy, no Gwari, Popo, Papa Lili Mahoguno, and Dinipia Maria Sherry Jive, Dalia Mananda, so Jaide, Jizumai to Mari, Caption Eta by no Gwari, Dabula, Dalia, Gwari, Dialiga, what Ulego Lebido, Dali Pavia, a Pompuyam. The pay coffee nelly yare, outdoor cooking into a lay a simpy. Manager Jesu de Mare. Jide me so yame, Gwari, bring a captain stack. Captain stack, Jide Gwari. Do I, you know, captain stack, you know, Tamebua, ye buani sabio, outdoor di, you know, picnic to a deputy ago, so a captain stack, the zating at Tabari, diale, outdoor don't lose abame, Gwari, outdoor pissy leva. The pay coffee net, our pipi sambio, dashi, bashi, a gong, lulu yabame. Lolly, this cruelly or lolly, lay like you may not want. Daliga set chow bar, captain stack at the down chow town. Gona bag our wine be, Piaomia lay lying, the kind below Lolo Yale. Dilo low lie lushing, the kind pit to mama, Gwari, or a pony never don't do, the kind in never don't jay do don't yabami. Daliga mapu jide, Jizumi de Mari, Manau Willia second man, he was in. The Yavi doesn't share for a Gwaro Dallas only bar. Dara jui, luja in guere ha, no guari. Freezer microwave jama safe jabame. Diha ro, wa, di among no, di la pachao du waru te rawa, a pon jet guari. Dugara jui to. Jui to a pon jet liba. Lessama, guari, na u washi, ebi liwe man biba, nga yam yam man e, se yam yam mani washi. Shelly mam yam kuba, no guari, zidezra. Shelly mamma, same bi mamaluwa. Melody was it is my idea, Marie. Ibi lay, mammy bang, I am young, say I'm young, Massumia me out, Manu mo, Matti Rijimo, John, Massim Puro, my Ibu Bohan, I am young, Liam, my Ibu Bohan, Chow Yam Yam, Manima, Manu mo, my Ibu Bohan, Mazim, we, Manila, we are shame of all, John Lyman, all go, I'm a jiso. Satya Yam Yam, Pitama Bono, shame of all, no, go, I mean, Shelly Guni down her amluva, Beluma, Amiwane, Zede Limluva. My Jesus, I say, Bobby, get yabby. Now the coolie be, ma. Dialia, the outside, the pig of in that out there, oop your body. A thickly diam in all worry that the patch out do a coffee mono or a gono simpy. Can you quite leave a tabby like mammy, or lightly one, the down to town, ma, is she? Set the oa at the diamawa. Intention me for Romeo, worry. Digital gas me to me for Yabame. Go number got YC. My AJ Winglawa. Dini Liga. Kiani Jownia. Ha ha. Sadigly, I'm a pooba jade. Mana we, my mini pew, my king women in our jazzy. A little lady, she did it. Worry. A little lady, she did it. Talia, CC Lily. Espresso, not doubt, worry. Dule indention meow, stainless steel got shady, jibe, no guari, indention me bo meow, that do ye outpally. Do our no de dole, no Japan style, but not like a kind of pallyness. Do our use de no guari, don't tie a bony, she may. Don't tie a bony, la pay in that tie is only don't she may. Yali. Quackaline. Daligale, set de peg, why? Set de lee, do me lo, zeti lee, mambi washi. Do our kunate, kuna ota, steal da, a miai po to it, or lily to two in all, why? Indention me bo meow. Maybe see lady, I didn't so near Piawa machine, pressure go gario, USA Oreo, Germany, or a go song parava. Dara zeti ba. Zeti lia may eat it, I did, Jesumi, I bubble you. Mammy say, ming lava. Tara no bone guari. No bone guaru jide he a ye banya banya a go same pide to a tree to a two dapje de drum me dying little yabame. Did I lare bone look lady no guari? Did I lare tree to glee ba? Dialiga guari a twinema sanchimin sinali shibame, a polin in a dubiame no guari. A twinema sanchimin sinali in a shibame, mizzi show young bibame, ye uma baba ushi. Dibaga satoma, dibaga satibashi, sato ye sati, gona baga zezaba, a pew sato, lemo satibashi. Me diay don yare, jay de mi yare, to our processor anine larava, chowlama.
အမြင့်၅လက်မှရှိပါမယ်နှစ်ခုကစိုက်တူလေကြောက်ဦးပြပါရင်နန်းစီကိုပြပါမယ်ကိုရယ်73လေးကမက်အက်စတာမွန်71လေးကမနင်းမာဂျေဆုမြားကြီးတင်ပါလေဇွန်လေးတွေရောပါလားတဲ့ဟင်းချက်တဲ့ဇွန်ပါလားအော်ဟင်ဟင်းချက်တဲ့ဇွန်ပါတယ်ကွာဟင်းချက်တဲ့ဇွန်ပါပါတယ်ဒီဟာလေးကအယောင်ရမ်းပါလို့အခုနောက်ပိုင်းခစ်စားတဲ့အယောင်လေးလို့စိမ့်နုလေးဒီနေ့က share ဦးတွေကြည့်ပဲเนาะကွာဒါဒီမယူခြင်းသေးဦးဦးတွေပဲအရင်ပြပေးเนาะအဲ့ဒါလေးတောင်းဝယ်ပြီးအစ်စ်ကွာ nature color တဲ့ intention မိဖို့မရဘူး तू ကအလွိုင်းကိုတည်းဖြစ်လို့ကွာဟင်းချက်ဇွန်ပါလေခဏနေမှာပြမယ်တော့ကွာဟင်းချက်ဇွန်ကမင်းဒုတိယပိုင်းလောက်မှာပြမှာဟင်းချက်ဇွန်ကလေဒီနေ့ပထမပိုင်းမှာမပါဘူးဟင်းချက်ဇွန်လုံးဝပထမပိုင်းမှာမပါဘူးเนาะကွာလေအဖုံးနဲ့သူလေးကတော့အတုံးပြူထားခြင်းမရှိတဲ့ပုံလေးပေါက်ပါလေဒါကတော့ကြိုက်တဲ့မီးအစုံရပါမယ်အိုးလေးတွေကိုတေချာလေးကြည့်ပေးဖို့မြစ်တားရဲ့ခံပါရစေကွာလေနန်စတစ်မှာပောက်ပြဲတာဘာညာဘာတစ်ခုမှမရှိပါဘူးစိတ်ချမ်းချမ်းသာသာတုံးလို့ရပါမယ်။သူကတော့ဒီနေရာလေးပေါ့နော် lining လေးမှာအိုးတွေထပ်ထားတာဖြစ်တဲ့အတွက်အိုးကရုံတိုင်းထပ်ထားတာဖြစ်တဲ့အတွက်ဒီနေရာလေးမှာပွင့်ရလေးရှိပါမယ်။ကျန်တဲ့ဘေးပတ်ပတ်လေအတွင်းချက်တဲ့နေရာအောက်ဖက်ဒီဘယ်နေရာမှ error အနာစာမရှိပါဘူး။ဟောရီ24ရယ်22ရယ်ပါ။ကုန်းနံပါတ်က BU ပါ။မင်းမီးအစုံရမရတခါတည်းပြောပြပါရစေ။ intention မရပါဘူး။မီးအစုံရပါမယ်ရှင်။ခဏလက်မကွဲအမြင့်3လက်မရှိပါမယ်24ရေ22ရေပါ तू ကလက်ကင်လေးကကိုရီဒါ silicon လက်ကင်လေး24ကမအေးချမ်းကြိုက်တယ်22လေးကမဖြူဖြူကြိုက်တယ်ကျေးဇူးများကြီးတင်ပါတယ်ကိုရီ non stick ကိုပြလိုက်တာပါအခုပြတာလေးကကြောက်ဦးပြွားဆိုတာလေးတစ်ချက်ပြပေးပါအောင်နော် intention ရလွယ်လို့ channel မီးအကုန်ရပါတယ်နော်ကိုရီ intention မီးဖို့မရအောင် channel မီးအကုန်ရရလို့ပြောပြတာပါအဓိက intention မှာပဲပြဿနာရှိတယ်လို့မင်းက intention ရမရအမြဲတမ်းပြောပြပါတယ်။ကျန်တာကတော့တိုက်တဲ့မီးသုံးလို့ရပါတယ်။ကိုကကိုထင်းမီးသုံးသုံးဗာမီးသုံးသုံးတိုက်လို့သုံးလို့ရပါတယ်နော်။အိုးလေးမနှမ်းမျောရင်တော့ထင်းမီးသုံးလို့ရတာပေါ့နော်။အိုးလေးမဲသုံးပါပေါ့ပြီးလေးပြ။ဒါကတော့ aluminium အိုးကိုကရအထူးအလဲအလက်အထူးအာ WMF ပါတယ်အဖူလေးနောက်တစ်ခုကြိုပြီးတော့ပြောလိုက်အောင်မယ်။ WMF ပါတယ် USA ထဲမှာမှာ USA brand ကို Amway Queen တမျိုးပဲမဟုတ်ဘဲနဲ့ USA brand အစုံပါတယ်နောက်တစ်ခုက Fizzla ပါတယ်ရှင်။ပျော်နေရရှောင်းရတာ။ Fizzla တို့ဘာလို့ပါလဲရမ်းနေပျော်နေ။ခမင်းချက်ချင်ရမ်းစင်ပြေနောက်တစ်ခုက तू ဟာဟင်းရီတို့ဘာလို့မြန်မြန်လေးပွက်ချင်နေပူချင်နေရင်ရွေးတည်တာဘာလို့ဆိုရမ်းမြန်ပါတယ်။ Aluminium ကအပူစီးကူးမှုအားအင်မတန်ကောင်းလို့ပါ तू ဟာအလယ်လက်အထူသားဖြစ်ပါမယ်။စက်တလက်မကွယ်အမြင့်က9လက်မရှိပါမယ်ရှင်။ဒါလေးကြိုက်မလား။အဲမအေးချမ်း WMF စိတ်ဝင်လာပြီအဲ့ဆိုမပြတော့အလေလက်အထူလေးကြည့်ပဲနော်ကွာလေဟိုးတောင်လေးမှာခြိုက်ရလေးတစ်ချက်ပါမယ်ကွာလေသေးသေးပြကြည့်လေးဝင်အပြင်ကနေပြလိုက်မယ်ဒီလိုလေးခြိုက်တာလေးပါမယ်နော်ကွာကျန်တာကတော့အစ်စ်တိုင်းပဲရေးအောင်တော့လည်းမရှိချောက်သူကပစ္စည်းကကရုံးလေးလာရတာဖြစ်တဲ့အတွက်တော့ဒီလိုလေးတော့ရှိမယ်နော်ကွာလေဂျပန်ကွန်တိန်နာကျဆိုတာအဲ့ဒါကြောင့်လေဇီကအဲ့ဒါကြောင့်အလောက်ပိုးပိုးပေးပေးရတာပေါ့နော်ကွာလေစက်တလက်မှအမြင့်က9လက်မှဒါဆိုရင် size ကတူရယ်ကွာလေပစ္စည်းပုံစံတူရယ်ဒါကစက်ကူတစ်စိမ့်ပါတယ်စက်ကူတစ်စိမ့်မပါနေဘူး23 number 1 23 number 2ပါရှင်2300ကျပ်ပါကုန်းနံပါတ်လေးက Zaki ခမင်းချက်မယ်ဆိုရင်နိုးစီဘူးနှစ်ဘူးစာဆက်ပါတယ်မျိုးဗမာနိုးစီဘူးလေအမနိုးစီဘူးနှစ်ဘူးထမင်းချက်လို့ရပါတယ်ရှင်ဒီအိုးတွေကမြန်တာပေါ့နော်ရင်သွေးပွက်တာတော့မီးလာတော့အမြန်အစံချက်ရလို့ရှင်ပွက်တာမြန်ပါမယ်ကြိုက်တာလေးယူပေးပါကိုရဲထုတ်ကနံပါတ်2လေးယူမယ်1လေးကမဆူဆူအပွားခေါင်မိုးလေးတွေနာမည်လေးရနော်ရပြီ1လေးကမဆူဆူကိုရဲထုတ်ကနံပါတ်2မခင်ကကခိုင်းမင်္ဂလာပါကြောက်ဦးပြပါမယ်ကြောက်အိုးနေနေ non stick အိုးနေနေဒီလိုအိုးတွေသုံးပြီဆိုလို့ရှင်ကိုမတွေဇွန်းကအရေးကြီးပါတယ်တန်ဇွန်းတို့စတီးဇွန်းတို့ ਨੇ ချက်လို့မရပါဘူးနော် silicon ဇွန်းတို့တစ်သားရောင်းမှတစ်သားရောင်းမှတော့ဆိုရင်တော့ rounded ပေါ့နော်ဒေါင်းဒီမှာလုံးတဲ့ဟာမျိုး ਨੇ ချက်ရတာဖြစ်ပါတယ်တအားဂူဂူကွက်ကွက်ဒီခောက်ပြီးတော့ချက်လို့မရပါဘူး high heat ပေးလို့မရပါဘူးနောက်တစ်ခုကမီးအိုးချက်နေတာကနေပူအရန်ပူနေတာကနေပြီးတော့ရေပန်းအောက်မှာရေအောက်မှာဖြဲဆိုပြီးတော့သွားထည့်လိုက်တဲ့ဟာမျိုးမရပါဘူးအဲ့ဆိုရင် non stick ကဘလောက်ကပအကောင်းဆုံးပဲဖြစ်ဖြစ်ဘလို့အိုးမျိုးပဲဖြစ်ဖြစ်ကိုယ်စီမှာအကြိုက်မနေပါဘူးအကြိုက်မနေတော့ကောင်းတယ်မင်းကခဏခဏရောင်းရတာပေါ့နော်အဲ့လိုတော့ရှိရဲ့နော်ကိုကလည်းအဲ့တော့ကိုကတော့မေးတဲ့ကြောက်အိုး granite coating ပေါ့နော်ကိုက granite coating အယောင်လေးလာတယ်
ยาวลีลาเนี่ยดีน้ำมาปูยาลีใช่ไหมกูว่าดีน้ำมาปูยาลีใช่ป่ะไหมพี่ซีอาร์ต้องทำอะไรปองมาเปล่าเปล่าหมาอ้อยใส่จู่อาจจะแบบไหมพี่มาจ้าลายดีใส่จู่อาลีโตเนี่ยไอ้ยาวอาลีโตโตนี่คริสตัลดีสอเอ๊ะไม่ยาวหรือจอยยาเนาะเซลล์มาคุยมีงานอะไรมาด่าส่วนหินชะลูกกางส่วนใส่ป่ะไหมดีใส่เลยต้องน้องต้องน้ำมามีมีเปล่ากูว่าดีกูนั่นมาก็โอซีมีมีเปล่าหรือเปล่าเนี่ยหัวเนี่ยยาลาดีอาเนี่ยยาลามาไม่เนี่ยหรอกน้
တရားပြောပြပါတယ်။ဒါကတော့ 33 ပါအကြောက်ဦးလေးကမမျက်ချစ်ချေကြိုက်တယ်။ဒါလေးကကျေးဇူးအများကြီးတင်ပါတယ်။ကိုကြီးပစ္စည်းကတော့ဒါတုံးထားတဲ့ပုံလေးမပေါက်ပါဘူး။ရပြီ။ကောင်းတာလေးအရင်ပြပေးနော်။မကြိုက်ဘူးခုနမှားထားတယ်လေတရား။ခုဟာလေးပေးနော်။ခုဖုန်းလေးနဲ့ဟာလေးပေး။ Okay ရပြီ။ရွှေတဲဦးပြပေးပါခဏလေးပါပြပေးပါမယ်ဆွဲကျိုးလေးရမင်းဒါလေးကယူထားလို့တခြားသောတခြားပုံစံလေးတွေကနောက်ရောင်းတဲ့ချိန်မှာပြပေးပါမယ်ရှင်အခုမှစာရောင်းတာမလို့ပုံလေးရဟာဒီဘာတစ်ခုမှမပါသေးပါဘူးဘုံဟာဒါလေးကတော့အစ်စ်ကလေးပစ္စည်းကိုအကောင်းဆုံးနေအရင်ပေးပါနော်ပစ္စည်းအကောင်းဆုံးလေးအရင်စပြပေးပါနော်ကိုချိုးချိုင်းသွားပေးပါလားသူတို့အဆင်မပြေဘူးတော့ပေးတာตัวก็กูว่าเลยซอสเป็นซอสจูเนี่ยอันนี้ตัวก็เฮ้อันนี้ตัวก็ฉะตายังอศีบีแล้วทุกคนมีโนหนุตีเล่นะผัดไปหนุตีเล่นะผัดป่าဖြစ်တဲ့အတွက်အနှစ်ဒီပါကြီးပြန်လောင်းချတာမျိုးပါမျိုးဆိုရင်ยังอศีบีတယ်จ่อๆฉะๆปองๆเนาะกูว่าเลยตัวสตีลဖြစ်တဲ့အတွက်တော့ตัวอ่ะตุ้มาบาวีเดต้ามาไม่ရှိอูไจ้ได้ซอนไจ้ตะโลมีเปไจ้ตะโลอกုံลงต้งลงอย่าပါมั้ยရှင်ไซส์ก็10ละมาอมีงา2ละมา8เซนရှိပါมั้ยintention มีบ่มาบ่าวเนาะกัวไจ้แต่มีส่งยาบ่ามั้ย brand ก็ martian กัวดิ martian brand เนี่ยลาบ่ามั้ย brand อะติลีต้ายยาบ่ามั้ยยันซี้บ่าป่าบ่าดิกัวดิไอ้จ่ายยันซี้ลีกว่ากูเหมี่ยวจีเนาะถ้ายันซี้ก็ตรุซิลชะไล่ได้เซียร้าซี้อยู่ตั๋วเกเรยันซี้ဖြစ်ပါดิบลาวตองมาแล้วสอไอ้จ้ามาเหมี่ยวจีบ่าดาลีอ่ะ5000กว่าบ่าเวชิ55บ่ามีย้องเนี่ยซี้อ่ะ5000กว่ากู้นำบัดก็ ru google ไลน์ไปเข้าเสียไม่รู้တော့ตรุซี้ชะได้ซี้กัวดิมามั้ยกัดทาลีป่าบีดาลีกัวดิအစ်စ်အတိုင်းရပါမယ်။အိုးကတော့အထူးအလေးဒါပေမဲ့ intention မရအောင်နော်။ကိုကတော့အစ်စ်စက်စက်လေး။မဖြူဖြူကြိုက်တယ်။ဒါလေးကကျေးဇူးအများကြီးတင်ပါတယ်။မယီတီယန်စကန်မန်နေပါရှင်။နောက်တစ်ခုဒီမာရှန်မဲနော်။ကိုကရီမာရှန်မဲ။မာရှန်မဲ 18 stainless steel သူ့ရဲ့ original color နော်။ကိုကရီသူက steel လိုအရန်လေးဟိုပြောင်ပြောင်ကြီးမဟုတ်သူကအမှိုင်းအောင်လေးနော်။ကိုကအပစ္စည်းကအဟောင်းမဟုတ်အစ်စ်။ပစ္စည်းကအစ်စ်intention မရဘူးကွာ intention မိဖို့မရဘူး digital gas ပဲရမယ်သူက pasta board ပေါ့နော်ကွာပေါင်းတာအပေါင်းအူအပေါင်းအူကစုံဥလိုဘာလို့ပြုတ်မယ်ဆိုရင်လေရေထဲမှာဘောလုံးမပြုတ်ဖင်းနဲ့ရေနည်းနည်းထည့်ပြီးတော့ရေငွေ့နဲ့ပဲပေါင်းတာပြုတ်တာဆိုရင်ပို့ပြီးတော့ချိုတာပေါ့နော်ကွာပို့ပြီးတော့စားလို့ကောင်းတယ်နောက်တစ်ခါမျိုး deep fry စီဘောလုံးကြော်တဲ့အခါမှာကြက်သားတုံးလို့ဘာစီဘောလုံးကြော်တဲ့အခါမှာအဆင်ပြေတယ်ဒီမှာစကားလေးတစ်ချက်ပါတော့အပေါ်မှာငဖယ်ရဲယူလေးပါလေးထုတ်ချင်လဲအဆင်ပြေတယ်ဒါတော့မင်းဒီနေ့က branded တကြီးပြမှာနော်ကွာတသိန်း2000ခွဲပါရှင်125ပါ intention မိဖို့မရပါဘူးအရောင်ကသူ့ရဲ့ original color အမှိုင်းနော်ကွာပစ္စည်းကအဟောင်းမဟုတ်ပါဘူးအစ်စ်ကလေးပါကုန်နံပါတ်က OD တသိန်း2000ခွဲပါမာရှန်ပါရှင်6လက်မခွဲအမြင့်က7လက်မရှိပါမယ်ဒါလေးကမဖြူဖြူကြိုက်တယ်အတုံးပြထားခြင်းလုံးဝမရှိသေးပါဘူးကွာမင်းက used ဆိုလို့ရှိရင် usedပြောပေးပါတယ် error ပိုင်းလေး error လေးပြောပေးပါတယ်ရှင်နောက်တစ်ခုဒီဘက်ကလက်ကင်နေရမျိုး plastic လက်ကင်မဟုတ်ဘဲနဲ့ silicone အမာစားလက်ကင်နေဖြစ်ပါတယ် plastic လက်ကင်နေမဟုတ်ဘူးเนาะကွာရေ silicone အမာစားလက်ကင်နေတွေပါခဲ့ရပြီ share လေးနေဒါကတော့ USA ပဲကွာရေ current wear လို့ခေါ်ပါတယ် USA မှာမှမင်းတို့ armory queen တို့ royal queen တို့အမျိုးစုံပါเนาะဒီနေ့ကအမျိုးစုံတွေ့ရမှာပါကွာရေဒါလေး current wearUSA ပစ္စည်းတွေဖြစ်တဲ့အတွက်မင်းတို့ဒီဗမာပြည်မှာလည်းတချို့ပစ္စည်းတွေ brand တွေဝယ်လို့ရပါတယ်ဈေးတွေကတော့အားလုံးအိုးတီးတီးလေးရစာတိန်းငနန်းနဲ့အထက်ကြီးပဲအိုး PC လေးရစာပေါ့နော်ဒါတော့ဝယ်နေတဲ့အမကြီးတော့အတိတာပေါ့နော်အဲဒါကြောင့်လဲဒီမှာဂျပန်ပစ္စည်းထဲမှာじゃအရန်တန်တာပေါ့နော်ဒီမှာသူ့မှာမင်းတို့လေ steam control လေးပါတယ်အငွေထုတ်တာထိန်းတာပါတယ်เนาะကွာလုံးဝလုံးအလုံးပြုတ်ချင်နေဆိုရင်အငွေကိုပိတ်ထားလိုက်လို့ရတယ်ထုတ်ချင်ရတယ်ဒါကဘာသဘောကိုပြလဲဆိုတဲ့အချိန်ကျတော့ကွာ pressure cooker တော့တိတ်သုံးရတာမကြိုက်ဘူးအလောက်သုံးဖို့မလိုအပ်ဖ ೇನೆ မြ мян နူးဤချင်နေပေါင်းချင်နေဆိုရင်အရန်ဆင်ပြေတယ်ဒီအိုးတွေရဲ့အာသာချက်ကသူတို့ရဲ့အဖုံးနေပေါ့ USA အိုးတွေရဲ့အာသာချက်ကသူတို့ရဲ့အဖုံးနေကဒီအောက်ကဟိုဟာနဲ့က
โอเนี่ยจำมีเจ้าจับอยู่ซิลกาวเนี่ยยันลงเนี่ยไปไอ้ตู้อพงานี่พี่ก็ไม่ทราบดามิวลงว่าไม่ใช่บุแล้วคือตู้เนี่ย USA โอริกองลงอ่ะตัว multiply อ่ะเหรออันนี้ป่ะเลยโอริจิบาเป multiply ตัวอันเนซงอ่ะเหรอก็เลย3หลัวนี่9หลัวที่ป่ะว่ามั้ยตู้ต้องท่าได้หาสมมุติ T304 T304 สร้า18 10 stainless steel ก็บอกดาบากองอ่ะรีตามีอ่ะ multiplex อลออันตรายป่ะว่ะดิ made in USA ป่ะดิถ้าเราอตาตะไส้ป่ะพี่ตาป่ะกูว่ะดิไจ้แต่มีส่งยาป่ะมั้ย तू อ่ะอตรินหลัวมา तू อ่ะแค่สายยนต์ต้งท่าโหลป่ะดาลิสิป่ะมั้ย तू อ่ะเซตไลน์นี่เนาะกูว่ะดิ तू อ่ะถ้าออกกะพิ้งแช่โหลเลยยาดิอะกองอะคูดีแบรนด์เว้ยป่ะเนาะกูว่ะดิดีปิซี้เว้ยดีตะไส้เว้ยปิซี้ก็တော့เปียงเล็ดติลืนเนี่ยเว้ยกูว่ะดิดีออกมายีแท้ไปแล้วอปออ่ะป้องหนาမျိုးยาบ่แม้โอ้มาก็เปล่าเสียอะเป็ดเปล่าเสียไม่ตรีลงเลยดาลีอ่ะไม่เปล่าหรอกเนาะกว่าดิยาลีก็ดี20ปอนด์โอลี20ปอนด์โอลีดีๆโอลีရဲ့ဈေးက225ดอลลาร์225ดอลลาร์ရှိပါတယ်ဗမာငွေနဲ့ဆိုလို့ရှင်9သိန်းဝန်းကျင်သွားကြမှာပါတိုးတဲ့ဈေးပါกว่าဝင်ဒီဟာ3โอဖြစ်มาบ่เนาะกว่าดา20ซอดี3โอลงมา3ติ้งมาเว้ยกว่าโยโย่ญี่ปุ่นปิซซี่อจุยปิซซี่ဝယ်ရတဲ့ဈေးပဲရှိပါတယ်ญี่ปุ่นคอนเทนเนอร์จ้ะအဟောင်းဈေးပဲရှိပါတယ်ญี่ปุ่นเนี่ยปิซซี่အဟောင်းဈေးပဲရှိပါတယ် EA กว่าတော့ Karen Way USA ကိုအစ်စ်နီးဒီအစ်စ်ပါပဲဘူးပဲမပါတာเนาะกว่าရမှာဖြစ်ပါတယ်1ติ้งมาဒါလေးကမဲ့ဤဖြူဖြူဝင်ကြိုက်တယ်မနန္ဒာဆိုလျက် second man ပါရှင်ဂျေဇူးအများကြီးတင်ပါတယ်မီးအစုံသုံးလို့ရပါတယ်ပစ္စည်းမှာ error အနာစာပုံးပဲ့တာဟောင်းနေတဲ့ပုံတစ်ခုမှမရှိပါဘူးရှင်ညနောက်ထပ် USA လေးထပ်ပြပါမယ်ကွာသူကဒီဇိတ်ကလေးကဖမင်းနဲ့ဒီဇိတ်နာမည်ကဖမင်းနဲ့ made in USA ဖြစ်ပါမယ်သူက5 ply အလွာ5လွာဦးမှာအလွာ5လွာပါတာเนาะကွာ steel တွေကနို calcium ငောပြီးတော့ aluminum alloy နေရောပါတာဖြစ်ပါတယ် T304 ဆိုတာ 1810 stainless steel ကိုတုံးထားတာဖြစ်ပါတယ် steel တဲ့မှာအကောင်းဆုံးအမာကျော်ဆုံးအပူစီးကူးမှုအကောင်းဆုံးအဟင်းတွေအတွက်အပူအကြိုက်ထိန်းထားပေးနိုင်ဆုံး304ဖြစ်ပါတယ် made in USA ဒါကတော့အသားတစ်စိတ်ဒီပါတော့အင်ကျမကုတတိကုတို့ကြည့်တော့เนาะခင်ဗျာကုတတိကုတို့ကြည့်တော့เนาะအောက်ကရေထဲ့မဲ့အိုးပေါ့နော်ကွာဖင်းရနှစ်ထပ်ဖြစ်တဲ့အတွက်အိုးကဖင်းရအိုးကမှထူပါတယ်ဆိုဖင်းရသူကနှစ်ထပ်ပြလိုက်ပြီနော်ကွာဖင်းရနှစ်ထပ်အပေါ်ကအပေါင်းစကားပါပါမယ်ကိုကပစ္စည်းပေါင်းစရာပစ္စည်းထိုးထိုးထောင်ထောင်ပေါ့ကြက်သားအကောင်လိုက်တို့ပြောင်းဖူးတို့ပါထိုးထိုးထောင်ထောင်ဆိုရင်တို့ဒီအဖုံးအုပ်တဲ့အကြီးဟာအဖောင်းနဲ့တုံးလို့ရပါတယ်ထိုးထိုးထောင်ထောင်မဟုတ်နေဘူးအပြပြပဲဆိုရင်ဒါနဲ့ပြောင်းတုံးလို့ရအဲ့လိုမဟုတ်ဘူးတို့ကဟင်းရည်ပဲချက်ချင်တာဆိုရင်လည်းဒီအိုးနဲ့အဆင်ပြေတယ်ကွာလေအဲ့တော့အရန်အဆင်ပြေတော့ပေါ့နော်အရန်အဆင်ပြေတော့အဲ့တော့အိုးလေးတွေကိုအနီးကပ်ဖြည်းဖြည်းတေချာကြည့်ပေးပါကွာလေဒါလက်ကင်လေးတွေလက်ကင်မှာမီးညွန့်ထိနေတာဘာညာအယောင်ဆွဲနေတာဘာတစ်ခုမှမရှိပါဘူးဒါကတော့သူ့ရဲ့အဖုံး USA တွေကတော့ကွာရီ multiplex တွေဖြစ်တဲ့အတွက်အထူးကြီးနေเนาะကွာ weight ထူတာအရန်ထူတာမကြိုက်ဘူးဆိုရင်တော့ရှောင်ပြီးเนาะသူကတအားထူတယ်ဒါလေးကဈေးနှုန်းကတအိုးတဲ့ဈေးတသိန်း3000ပါဒါမင်းတို့တအိုးတဲ့လို့ပြောလိုက်တာเนาะကွာဒါပေမဲ့မဟုတ်ဘူးเนาะကွာပြောင်းပြီးတော့အမျိုးစုံချက်လို့ရတယ်เนาะကုန်နံပါတ်က AU နောက်တစ်ခုက USA အိုးတွေကဗမာလိုအလွယ်ပြောရရင်တော့စီမလိုရေမလိုအိုးလို့ပြောလို့ရပါတယ်စီနဲနဲရေနဲနဲနဲချက်လို့ရတယ်မကတ်ပါဘူးတသိန်း3000ပါစီတို့ရေတို့ spray လောက်လေးပဲလေလက်နဲ့ဖြန်းတဲ့လောက်လေးပဲထည့်လို့အဆင်ပြေပါမယ်ရှင်။ဒါလေးကမမြတ်ချစ်ချေကြိုက်တယ်။ဂျေဇူးအများကြီးတင်ပါတယ်ကွာ။ဒါပြီးရောက်မမြတ်ချစ်ချေပါ။ခဏလေးခဏလေး။တော်မှာလို့ခင်ရိုင်။နောက်တစ်ခုလေးကတော့ကြောက်အိုးအကင်အိုးလေးကွာ။ Granite ကုတ်တင်နဲ့လာမယ်။အာတာကြိုက်လေးကတော့ Intention မိဖို့ရတယ်။ခုနလိုနှစ်ဆင့်ဟာလေးဒါလေးရှိတင်ပြပေးပါအောင်။ရှိသေးရဲ့နော်ကွာ။ဒါအဲ့ခုနနှစ်ဆင့်ဟာလေးပြပေးပါအောင်နော်။intention မိဖို့ရတယ်ကွာကြိုက်တဲ့မီးစုံရတယ်အတုံးပြူထားခြင်းမရှိသေးတဲ့ပုံပေါက်တယ်အဲ့တော့စင်ရပုံရတော့စိတ်ပူစရာမလိုတော့ဘူးเนาะကွာဒါကကြတော့လေဟိုစီလဲနည်းနည်းလေးထည့်ရုံပဲကွာအသားกินတာတော့ပါဆိုလို့ရှင်ကိုလက်မခွဲရှိပါမယ်အမြင့်က2လက်မရှိပါမယ်ရှင်အိုးလေးကတော့အတိတ်ကလေးတိုင်းရတာပါ36
36ပဲဒါလေးကလေ compact လေးဖြစ်တယ်မဆိုးဘူးเนาะငါကတော့ဟိုလိုအကြီးတွေတော့မရအောင်ဒီလာဗီယာတို့ဘာလို့ဆိုင်လောက်ဖေးရမယ်ကာကတစ်တို့ဟိုလိုနည်းနည်းကြီးသွားရင်အရက်ရှည်တဲ့ကားဆိုရင်တော့တင်မရချင်း CG 3600မီးအစုံရပစ္စည်းအားတုံးထားတဲ့ပုံမပေါ့36လေးကမတ်မှုလေးယူမယ်ကျေးဇူးအများကြီးတင်ပါတယ်မင်းကိုလေကျေးဇူးပြုရည်လေကုန်းနံပါတ်တို့36ဈေးနှုန်းလို့ပဲမှတ်ပေးပါရှင်အဲ့လိုအကင်အိုးယူမယ်လို့အဲ့ဒါလေးယူမယ်လို့မှတ်ရင်အဆင်မပြေပါဘူးဝင်ကအဲ့ဒါကြာပင်ထောက်ပေးလို့မရလို့ပါကိုမရီခုနလို USA O ကိုပဲဒီလိုအပေါင်းနှစ်ထပ်ထည့်ရလိုချင်တယ်ဆိုရင်သွားရဆက်လိုက်ကြည့်ဖြစ်တော့မှာပေါ့နော်အပေါင်းနှစ်ထပ်ထည့်ရလိုချင်ရှိပါအောင်မယ်ကိုမရီဒါကတော့မင်းတို့အပေါင်းခွက်ကလေးတွေပူတင်းခွက်တို့နောက်တစ်ခုဂျပန်ထဲမှာပါတယ်လေအပေါင်းခွက်တူပါတို့ထည့်လို့ရတဲ့ဟာနော်ကွာအပေါင်းစကားဒါကတော့အပေါ်ကအပေါင်းစကားဖြစ်ပါမယ်ဝင်းဒီယာလေးကတစိမ့်ဖတ်ပြမယ်နော်ကွာဒါလေးခဏကြိုင်ပြပါဒါသူ့ရဲ့အောက်အလွာအောက်ဆုံးအောက်ဆုံးအိုးအောက်ဆုံးအိုးလေးတစ်ချက်ကြည့်ပြပါကွာသူ့ရဲ့တစိမ့်ကတော့ Royal Queen ဖြစ်ပါတယ်တစိမ့်လေးကမင်းဖတ်နေလို့နော်ကွာ5 ply အလွှာ9လွှာကွာလေကြာဦးကြီးအများကြီးရှိပါသေးတယ်ခဏလေးပြန်ပြပေးပါမယ်ရှင်အလွှာ9လွှာ T304 ပဲ18 dan stainless steel တွေပဲသုံးထားတာဖြစ်ပါတယ် made in USA ပါ Royal Queen design နဲ့လာပါမယ်ဖင်နှက်ချက်ဖြစ်တဲ့အတွက်ကြိုက်တဲ့မီးစုံသုံးလို့ရပါမယ်ကွာလေအဲ့တော့အနှစ်ဆင့်ပေါင်းအိုးရဲ့ဒီမှာသူ့ရဲ့ဒီဟာလေးပေါင်းအောင်မယ်နော်ကွာဒါအแทမှာထည့်သွားမှာကိုလိုမှာထည့်သွားမှာပေါ့နော်ဒီအိုးရဲ့နောက်တစ်ခုနောက်ထပ်ဟင်းချက်အိုးတအိုးရဲ့ Royal Queen တွဲရပဲเนาะကွာဒါကတော့ဆက်လိုက်လေးရောင်းပါပါဟင်းချက်အိုးပဲဒီဟင်းချက်အိုးတွေကလေကွာ stainless steel တွေကမကတ်ဘူးဟင်းချက်တက်တဲ့ကိုကရယ်ဆိုရင်မကတ်ဘူးမီးအချိန်စားလေအထူးဖြင့်မင်းကဒီဟာကလေဘယ်လိုချက်တဲ့ဟာဆိုပိုကောင်းလဲဆိုတော့ gas နဲ့ဟင်းချက်တဲ့အင်ဂျင်မားရယ်ဆိုပိုအဆင်ပြေတယ် stainless steel ကလေဘာဖြစ်ဆိုအခါကျ तू က preheat လုပ်လို့ရတယ်မီးအပူကြိုပေးလိုက်လို့ရတယ်ပူကိုကြိုပေးမှလည်း तू ကစီထည့်ပြီးတော့ဟင်းချက်တဲ့အချိန်မှာအိုးမကတ်တော့မှာနောက်တစ်ခုကတော့ဇွန်းရွေးစရာမလိုဘူးနောက်တစ်ခုက तू အကြမ်းခံတယ် non stick အိုးလိုမျိုးရေမနိုင်အောက်ကိုသွားထည့်လို့မရဘူးလို့ရတယ်လို့မရှိဘူးနောက်တစ်ခုကဟင်းအိုးထဲမှာပဲဟင်းကိုအကြိုက်ချက်ပြီးတော့ပစ်ထားလေအိုးနဲ့အစိမ့်တောက်ဖြစ်သွားတာမျိုးမရှိဘူး non stick ကိုကတော့လှည့်ပေးရတယ်နော်ကွာအိုးထဲမှာအကြိုက်ထားလို့မရအောင်လဲပြရတယ်ကွာဒါကတော့38,000ခွဲပါမင်းတို့ဒီတိုင်းပါမှာပေါ့နော်အလွယ်ပြောလိုက်ရင်တော့အခုမြင်ရသလို3အိုးတွဲပေါ့နော်ကွာ3အိုးတွဲပါပါမယ် Royal Queen ကတော့38,000ခွဲပါမင်းကပစ္စည်းအရေးအတွက်နဲ့သွားတာမျိုးအလေးချိန်နဲ့သွားတာမျိုးမဟုတ်ပါဘူးသူ့ brand သူ့အမျိုးအစားနဲ့သူဈေးလေးတွေသွားတာဖြစ်ပါတယ်အိုးတေးသေးလေးပဲမယ်ဈေးရမ်းကြီးနေရလဲရှိသလိုအိုးအများကြီးရပါမယ်ဈေးနည်းနည်းနဲ့လည်းဖြစ်ချင်းဖြစ်မှာပါပစ္စည်းပေါ်မှာမူတည်ပါတယ် brand ပေါ်မှာမူတည်ပါတယ်ရှင်ကုန်းနံပါတ်ကဒီဇက်ပါမမိုးမိုးအရ36မရလိုက်ပါဘူးရှင်ဒါကတော့185ပါ38,000ခွဲပါရှင်။ဗမာပြည်မှာဝယ်မယ်ဆိုလို့ရှင်တော့ဒီအိုးတွေကကောင်းရယ်15သိန်းလောက်ပေးရမှာပါ။ဒီလိုအိုးအတွဲ၃လုံးအတွဲလိုက်ကို15သိန်းလောက်ပေးရမှာ။ဒါဈေးနှုန်းက185 38,000ခွဲ brand က Royal Queen ဖြစ်ပါမယ်။ဒါလေးကမတ်နွဲ့နွဲ့ဦးကြိုက်ပါတယ်။ကျေးဇူးအများကြီးတင်ပါတယ်။မတ်ရွှေသွေးမတ်အက်စတာမွန်လေးနည်းနည်းနောက်ကြရရှင်။ USC ရှိသေးလားဒါမျိုး။ဒါမျိုးရှိသေးလားပြပေးပါအောင်။အပေါင်းနှစ်ထပ်။အပေါင်းနှစ်ထပ်လေးတစ်ချက်လောက်ပြပေးပါအောင်နော်။ Okay.ဒါက brand ကကိုကရ society USA ပဲเนาะကိုက brand လေးက society လေးသူကတော့မင်းတို့ဒီ temp ဟိုပေါ့ steam control လေးပါပါမယ်သူ့မှာပါတဲ့အိုးကတော့မင်းတို့ဒီကအိုးအကြီးပေါ့အိုးဆိုင်မျိုးစီဘူးနှစ်ဘူးချက်เนาะကိုကရခမင်းချက်မယ်ဆိုရင်မျိုးစီဘူးနှစ်ဘူးချက်ပါပါမယ်ဝင်ဒါလေးဖတ်ပြလိုက်အောင်မယ်เนาะကိုကရအော်သူကဒီဟာတက်စီเนาะဇလုံးစီ sorry သူကဒီလိုပေးလိုက်လို့ sorry ပါကိုကရဒါကဒီလိုဒါတအိုး sorry ပါကွာဒါတအိုးဒါတအိုးပါမင်းတို့တခါတည်းပြေးလိုက်လို့မင်းမှားသွားတာဒီဟာကတော့ society အရှိမပြတဲ့အပေါင်းက society brand ပါရှင်ကြောက်အိုးကတအိုးပဲပြရပါသေးတယ်ကွာအများကြီးကြံပါသေးတယ်ရှင်အခုပြနေတာက Amway Queen ပါအောက်ကဟာဒီက Amway Queen ကွာ Amway Queen ကတော့ရိုးရိုးထမင်းချက်တဲ့အိုး size ပေါ့နော်ကွာအိုးကတော့အထူကြီးပဲ multiply နေဖြစ်ပါမယ် society ဒီကသူ့မှာဒီလိုအပေါင်းစကားပဲပါပါမယ်society ရဲ့ဈေးကတော့ကိုကရ use website မှာရောင်းနေအဟောင်းဈေးက$250ရှိပါတယ်ဒီအကွင်းလေးတွေနဲ့ဟာ$250ဆိုဗမာငွေနဲ့ဆိုလို့ရှိရင်ဟိုလောက်သွားကြပါ8သိန်းလောက်ကြပါ8သိန်းလောက်ကြပါပေါ့နော်ကိုကရဒီအိုးလေး
သူကတော့ used เนาะကိုကတော့တုံးထားတယ်ရန်ကြီးအလိုကြီးတက်လွင်းနေတာပဲဆိုပုံတော့မဟုတ်ဘူးတုံးထားတဲ့ပုံလေးတော့ပောက်တယ်ဒါပေမဲ့သူ့မှာတော့အနာစာအပွန်းပဲ့တော့မရှိဘူးကိုကတော့လုံးဝချက်ချွတ်အတိုင်းတော့မဟုတ်ပါဘူးเนาะကိုကဒီလိုစင်းရလေးတော့မြင်ရတာပေါ့เนาะအဲ့လိုလေးရှိပါမယ်ဒါလည်းထိုနီးလကောက်မှာပဲ USAO Amway Queen ပဲကိုကAmway Queen နေကြီးတအားကြီးပါရဲ့เนาะကိုကရှစ်သိန်းကျော်ပါတယ်ဒီဟာလေးကိုကဒါကဒီဟာလေးက6,800ပါဒါလေးက6000ခွဲပါရှင်ကြိုက်တာလေးယူပေးပါ6800ရဲ့6000ခွဲရပါရှင်အိုးကကြိုက်တဲ့မီးစုံရပါမယ် AE ပါ multiplex တွေပဲအရှိရရှင်းပြသွားတဲ့အတိုင်းပဲအလွန်အများကြီးပါရင်တော့ဘွားလေး10လက်မခွဲပါအမြင့်က10လက်မရှိပါမယ်ဒါလေးက10လက်မ8စိတ်အမြင့်က9လက်မရှိပါမယ်68ကအဖုံးဖောင်းဖောင်းလေးနဲ့6800 MWE queen က6000ခွဲ size အကြီးပါ68လေးကကိုတီဟာအောင်ယူမယ်အဆိုမင်းစီမှာ6000ခွဲလေးပဲရှိရှာပါတော့မယ်6000ခွဲကလည်း US ပါပဲเนาะကိုက Amway Queen brand က Amway Queen 65လေးစောင့်ပေးပါမရွှေသေးကြိုက်တယ် Amway Queen ရဲ့65เนาะကျေးဇူးအများကြီးတင်ပါတယ်မောင်ဝါကြီးမင်္ဂလာပါမတွေ့တာကြာပြီဘဝကြီးဘယ်ရလဲမရွှေသွေးဟုတ်တယ်မရွှေသွေးဒါလေးလာတယ်ဒါငပိကြက်လေးချက်ပြီးတော့လေထည့်ထားအောင်ပါเนาะကွာလေငပိကြက်လေးအိုးကလေတေးသေးလေးဥမဲ့အရန်လေးတယ်မင်းကလေစိတ်ညစ်တယ်အဲ့ဒါတအားတော့လေးတယ်เนาะကွာအိုးကြီးကအချိန်ကြီးဆိုတော့လေဒါကလေ Royal Queen တစ်စိတ်ပဲအရှိမမင်းပြသွားတယ် Royal Queen မယ်เนาะကွာ5 ply အလွန်ကွာလာပါမယ် 1810 stainless steel တွေကိုပဲတုံးထားတယ်နောက်တစ်ခုကဖင်လေးကနှစ်ထပ်ကလေးဖင်နှစ်ထပ်ရဲ့သဘောတရားကွာလေ तू ကအပူစည်းကူးမှုအားကိုပိုကောင်းစေပြီးတဲ့ခါကျတော့အပူကိုထိန်းထားပေးပါတယ်နောက်တစ်ခုကတော့အပူကိုတအိုးလုံးကိုအညီအမျှဖြန့်ပေးတာဖြစ်တဲ့အတွက်ကို sauce ချူတာမျိုးပဲဖြစ်ဖြစ်ဟင်းချက်တာပဲဖြစ်ဖြစ်ဟင်းရဲ့အရောင်အစင်းအနံ့အရတာကိုကိုလိုချင်တဲ့အတိုင်းကွက်တီထွက်စေပါတယ်အဲ့ဒါကြောင့်မလို့တေချာဒီလိုဖင်နှစ်ထပ်ကိုထည့်ထားပေးတာဖြစ်ပါတယ်။သူ့မှာသူဖင်နှစ်ထပ်ကြောင့်လေးတာမဟုတ်ဘဲနဲ့သူ့အိုးကအလေးဖြစ်ပါတယ်ကွ။ဒီ size လေးကြိုက်မလား။ဒီဟာ steam control ပါတယ်ကွ။အပေါ်ကနေလို့ဘူသီးအပိတ်ကလေးမပါတော့။ steam ကအလုံးလုံးတယ်။ steam control ကအကုန်အလုံးလုံးတယ်။ဒီဘွားဘူသီးတုံးလေး။ဘူသီးတုံးလေးမပါတော့နော်ကွ။ massage client နဲ့ wing ကို caption လေးတစ်ချက်ဖတ်ပေးပါရှင်။Royal Queen ပဲเนาะကွာဒီဒီဇိတ်ပဲဒီပစ္စည်းပဲသူက size လေးကြီးသွားသူက steam control တော့ပါတယ်အပေါ်ကဘူသီးမပါဘူးเนาะကွာ error เนาะကွာ error ဘူသီးမပါပါဘူးအကြီးရဲ့ size လေးက10လက်မရှိပါမယ်အမြင့်က3လက်မ20စိတ်ရှိရဲ့ဘာဝိသေသမှမရှိဘူးကြိုက်တယ်လို့ချက်ကြိုက်တယ်လို့ပစ္စည်းလက်ခတ်ထားလို့ရတဲ့ဦးတွေပါ6လက်မ8စိတ်အမြင့်က2လက်မခွဲရှိပါမယ်အရှိအသေးလေးက3000ခွဲအနောက်အကြီးက4000ခွဲပါ size ကတော့ပိုကြီးတယ်ဒီဘွားဘူဒီအပိတ်ကလေးပဲမပါတာเนาะကွာအပိတ်ကလေးပါမှာအဖုံးလေးကုန်းနံပါတ်က JB အဖုံးပြပြလေးပိတ်ပိတ်လေးပါမှာဒီစိတ်ကလေးနဲ့အဖုံးပြအပိတ်လေးပါမှာမပါတာပဲရှိရเนาะကွာဒီ steam control ကလည်းအလုံးလုံးတယ်ကြိုက်တယ်လို့ယူပါမအေးချမ်းက35လေးယူမယ်ဒါဆိုရင် size အကြီး45ပဲရှိပါတော့မယ် size နှစ်ခုကရှင်ကြီးလို့ရပါတယ်မမိုးမိုးအေးက45လေးယူပေးရနော်ကျေးဇူးအများကြီးတင်ပါတယ်အခုရောင်းလိုက်တဲ့နှစ်အိုးစလုံးက Royal Queen တစ်စိတ်ဖြစ်ပြီးတော့ကြိုက်တဲ့မီးစုံတုံးလို့ရပါတယ်ထူလေးနစ်နေတဲ့ဟာလေးဖြစ်ပါတယ်ကဲ non stick အိုးပြန်လာပါပြီဒါကတော့ကိုကရေ ceramic ကုတ်တင်ဖြစ်ပါတယ်ကြောက်အိုးဆောင်နေအခု non stick ကိုပြရင်တော့ကွာလေကြောက်အိုးလေးလာပါမယ်ခဏဟိုဘက်နည်းနည်းတိုးထားပေးလို့ရလားဒီမှာလေကြက်လို့ဒါတော့ကြက်ဥကြော်အိုးဆိုင်ဒီဟာလေးတွေကတော့ကွာလေ ceramic coating ဖြစ်တဲ့အတွက်တော့ teflon coating တွေလိုမျိုး PFOA တို့ PDFE တို့မပါတာပေါ့နော်ဒါပေမဲ့ဂျပန်အိုးတွေအကုန်လုံးမှာဒီ teflon coating တွေဖြစ်ပေမဲ့ PFOA တို့ PDFE တို့အဓိကတော့အဲ့ဟာတွေကကွာလေအရှိရတော့မင်းအလောက်ကြီးမပြောနိုင်တော့ဘူးတော့ကွာမမှတ်မိတော့အဓိကခန္ဓာကိုယ်အစိတ်တောက်ဖြစ်စေတဲ့အရာတွေဘာမှမပါဘူးအထူးသဖြင့်ဂျပန်ကထုတ်တဲ့ပစ္စည်းတွေမှာ non stick အိုးတွေမှာအဲ့ဓာတွေအကုန်လုံးရှောင်ထားတယ်သူတို့ပြည်တွင်းမှာသုံးဖို့အတွက်သူတို့ပြည်သူလူထုကိုသူတို့အစိုးရကအပြည့်ဝကာကွယ်ပေးထားတာဖြစ်တဲ့အတွက်မပါဘူးကွာလေအဲ့တော့မင်းတို့ကလည်းသူတို့ရဲ့ပြည်တွင်းမှာသုံးတဲ့ပစ္စည်းကွန်တိန်နာကြောက်ကိုယူပြီးရောင်းလာဖြစ်တဲ့အတွက်ကိုကတော့လည်းသူတို့ရဲ့ပြည်သူတွေလိုပဲစားသုံးရမှာပေါ့နော်ဒီပစ္စည်းကိုသုံးရမှာဖြစ်ပါတယ်အဲ့တော့စိတ်ချလက်ချသုံးလို့ရပါတယ်အဲကြိုက်တဲ့မီးအစုံတိုက်ရိုက်ရပါမယ်ကွာလေ Serafit ပါကွာလေceramic coating နဲ့အဲသူက ceramic coating က non stick အိုးမှာတုံးတဲ့ silicon zone တို့ဟွာတို့ပဲတုံးရမှာเนาะကိုကလေ non stick အိုးတုံးတယ်လို့ပဲတုံးရမှာအဓိကသူကဖြူဖွေးတန့်စင်နေရဲ့အနောက်ကတော့ရွှေရောင်တစ်ဖိတ်ဖိတ်လက်အကြီးအိုးကကိုကလေအဖုံးပါပါမယ်ဒါကတော့ကြက်ဥကြော်အိုးဆို original အဖုံးမပါဘူးပေါ့เนาะ size လေးကအသေးက10လက်မှရှိပါမယ်
အကြီးက10လက်မရှိပါမယ်။ဇောက်ကလေးတွေကတော့1လက်မခွဲရနေ2လက်မဝင်ချင်မှရှိပါမယ်ရှင်။အသေး2000ခွဲအကြီးက4800ပါ။အသေး2000ခွဲအကြီး48ပါ။အဖုံးတစ်ဖုံးနဲ့နေကိုအပြင်မှာဝယ်မယ်ဆို2000ခွဲရှိပါတယ်။အဲ့ဒါဂျပန်အဖုံးမဟုတ်ပါဘူးနော်။ကိုကတရုတ်တို့ယူရင်းရတို့ရဲ့အဖုံးတစ်ဖုံးနဲ့2000ခွဲရှိပါတယ်။ကုန်နံပါတ်က KK ပါ။ကြိုက်တာယူပါ2548ပါ။မဖြူဖြူကအကုန်ယူလိုက်ပြီကျေးဇူးအများကြီးတင်ပါတယ်မဖြူဖြူအရန်ကြိုက်ပါပါခွန်ကြီးဟင်ကိုရဲ့ဟင်းရဲ့အရောင်အစင်းအမှန်ကိုမြင်ရတယ်ခွန်ကြီးဥပမာအဖြစ်ကြက်တွန်နီစီတက်တာတော့ကကြက်တွန်ဖြူစီတက်တာတော့ပါဆိုလို့ရှိရင်လေအရောင်အမှန်မြင်အခုကမီးပြတ်တော့ဆိုလေမီးပြတ်နေချင်းမမြင်မွားနဲ့ချက်ရရင်ဦးကလေးကဖြူနေတာပို့ပြီးတော့ဟင်းအရောင်အမှန်မြင်ရတာပေါ့နော်ကျေးဇူးအများကြီးတင်ပါတယ်နောက်တစ်ခုလေးကတော့မြေဘဲကွန်ရောင်ဝင်တို့မြေဘဲပြုတ်လေမြေဘဲပြုတ်မြေဘဲကွန်ရောင်လေးသူကဒါ brand က Tefal နဲ့လာပါမယ်ကွာ Tefal ကပြင်သစ်အခြေစိုက် brand ဖြစ်ပါတယ် Tefal ကကုမ္ပဏီတွေအများကြီးကုမ္ပဏီခွဲတွေအများကြီးရှိပါတယ်ဂျပန်မှာလည်းရှိရယူရီးယားမှာလည်းရှိရတရုတ်မှာလည်းရှိရအကုန်အစုံရှိရနော်ကွာသူရဲ့အခြေစိုက်ငူရင်းပင်မကတော့ပြင်သစ်ဖြစ်ပါတယ် Tefal intention မီးဖို့မရဘူးနော်ကွာ no no gas digital ပဲရပါမယ်ဒါကတော့ walkman site သမင်းကြော်တော့အရန်ကောင်ရင်းအိမ်မှာ tefal သုံးပါတယ်ဟိုပါလေအစား tefal ကိုမကြိုက်ဘူးလူကြိုက်များလို့မကြိုက်ခဲ့ဘူးဒါပေမဲ့ဘာတွေကောင်းလို့ဒီလောက်ကို customer demand များနေကြိုက်ဘာလို့သုံးတောင်းနေတာလဲဆိုပြီးတော့သုံးကြည့်လိုက်တော့လေဟုတ်ရဲ့ဟုတ်ရဲ့ tefal သုံးပြီဆိုရင်ကိုမတို့ခိုင်းသုံးနေတဲ့စီထက်လေသုံးချိုးတစ်ချိုးလောက်တော့ short ထည့်ပေးပါဟိုပါလေသူကစီစားအရန်သက်သားတယ်ဟိုကိုခိုင်းအိုးနဲ့ပေါ့နော်လက်မှန်းထည့်နေကြစီထက် short ထည့်ပေးနော်ကိုမတို့ဘာလို့ဆိုတော့ခိုင်းစီချိုးတိုင်းထည့်တယ်ဆိုရင်ဒီ default o မှာစီများသွားတယ်လို့ဖြစ်တယ်။စီများသွားတယ်လို့ဖြစ်တယ်เนาะကိုကတော့ o ကတော့အသုံးပြုထားခြင်းမရှိသေးတဲ့ပုံနေပါ။တွက်ဒီကဘယ်လိုဖြောရတာ။ဟောရပြီ။ဒါကတုံးထားပြီကိုကရေ။ဒါလေးကတုံးထားတယ်။တုံးထားတယ်။ဒီနေရာမှာဝင်လို့ဟိုလေပောက်ပြဲရာတစ်ခုမှမရှိဘူးဒီမှာဖြူဖြူအကွင်းလေးကိုမတို့တွေ့မှာပေါ့နော်ဒါပောက်ပြဲရတခုမှမရှိဘူး gas digital ရပါမယ် intention မိဖို့မရအောင်နော်ကိုမတို့သူ့ရဲ့ကိုယ်တွေကအလွိုင်းကိုယ်တွေမလို့ပစ္စည်းလေးတွေပြတဲ့ဟာလေးတွေကုန်သွားပါပြီနော်ကိုမတို့တစ်ခါပြရင်တစ်မျိုးပဲရှိရှာလို့ပါဒါကတော့အသုံးပြုထားခြင်းမရှိဘူးအဲ့တော့မင်းတို့က၄အိုးပြတဲ့ထင်မှာတအိုးကတုံးထားတဲ့ပုံပေါက်တယ်ကိုမတို့ DO ကြိုက်မှယူပေးပါနော်ကိုမတို့ဒါကတော့အတွဲလိုက်ယူရမှာမလို့ပါ၄အိုးအတွဲလိုက်အဲ့ဒီထင်မှာမင်းတို့အိုးအသေးဆုံးလေးအတွက်အဖုံးပါတယ်အကြီးခုနတုံးထားရဲဆိုရဲအိုးအတွက်လည်းအဖုံးပါတယ်။သူကဖန်အဖုံးကိုဖန်နေရအကုန်လုံးကတောင်ဘူ glass တွေနဲ့လုပ်ထားတာဖြစ်တဲ့အတွက်အပူခံဖန်တွေဖြစ်ပါတယ်။နောက်တစ်ခုအိုးနဲ့ဖုံးတဲ့ချိန်မှာလည်းအေးအေးဆေးဆေးပဲအားရပိုက်ရဖုံးလိုက်လို့ရပါတယ်။ silicon lid တွေပါတာဖြစ်တဲ့အတွက် seal ပိုကောင်းနေပိုလုံးနေအဖုံးကပြီးတဲ့အခါကျတော့ကွဲမှပြူမှအတန်မီရာမျိုးရှိအိုးဘုံဂူဂူကွန်ကွန်အတန်မမီရောပေါ့နော်။ဟမင်းအိုးလက်စားဟင်းအိုးလက်စားညကြိုင်အတန်မမီရောခိုးစားလို့ရပြီနော်ကွန်ကွန်။အဲ့တော့မင်းတို့ဟမ်อ๋อดีหาล่ะอ๋อโอเคป่ะดีมาเลยดิอ๋อโอเคต้งโลยาเลยอ่ะดีตะพงดีดีนะโอ้ก็เลยต้งโลยาเลยกว่าดีเซตไลท์เลยป่ะซีนงนี่ก็ 38,000 คว่ะสิ4โอมาละไก่ตะช้องแม้ป่าว่ะถ้าตู้เยอะမျိုးซ่าไดกวัดดีไอ้ไดมาเว้ยกูว่าอะติกูบู้เนี่ยเซตไลท์เว่มั้ยส่วนแล้วละไก่ก็ตะช้องแม้ป่าว่ะ185 38,000 คว่ะ intention มีบ่ไม่อยากดิจิตอลแก๊สอกုံยาบ่มั้ย RC 38,000 คว่ะนี่ก็ไม่จ่อကိုကျော်ဝင်းနိုင်ကိုကျော်ဝင်းနိုင်ကျော်ဟုတ်တယ်နော်ဝယ်သူတက်လားဝယ်သူတက်ပါရှင်ကိုကျော်ဝင်းနိုင်ကျော်ဝယ်သူတက်ပါကျေးဇူးပြုမက်ဆေ့ချာလေးလာပေးပါရှင်တသိန်း800ခွဲလေးကဆံဝင်လွဲလေးဝင်ပါမယ်နောက်ပစ္စည်းလေးဆက်ရောက်ပေးဖို့အဆင်ပြေတာပါမရွှေရွှေလေးကစကဲမှန်လေးနော်ကျေးဇူးအများကြီးတင်ပါတယ် Okay Tefal လေးကတအိုးချင်းစီယူခြင်းနော်မင်းစီမှာတအိုးချင်းစီဒီလိုပုံလေးရှိပါမယ်ကြက်ဥကျော်အိုးဆိုင်intention မိဖို့မရဘူးအိုးကတုံးထားတဲ့ပုံလုံးဝမရှိဘူးဘောရီအတုံးပြူထားတဲ့ပုံမရှိဘူးမင်းတို့အိုးကကတုံးထက်လာတာဖြစ်တဲ့အတွက်ဒီမှာပွန်းလာပြီဘောရီပွန်းရလေးတွေရှိမယ်ကြိုက်မှယူပြီးပါနော်ဘောရီ intention မိဖို့မရဘူးခဏလေးနော်ရတယ်ဩမရဘူး sorry ပါဘောရီ intention မိဖို့မရဘူးနောက်တစ်ခုကြည့်ရလဲအတူတူပဲဘောရီအောက်ဖင်လေးကပွန်းရလေးရှိပါမယ်အတွင်းထဲမှာတုံးထားတဲ့ပုံလုံးကမရှိပါဘူး။သူကတော့နှုတ်သီးလေးနှစ်ဖက်နို့ကျိုအိုးရွာကြီးလှုပ်လို့ကောင်းတာပေါ့နော်။ကိုကလေသူက2လီတာဝင်ဆက်ပါမယ်။ capacity ကအရန်ပြည့်ပြည့်ကြီးထည့်မယ်ဆိုရင် 2.2 ထိဆက်ပါလေတဲ့။အနီးအိုးလေးတွေမပြရသေးပါဘူး။ပြပါမယ်။ non-stick အိုးတွေပြနေတာပါနော်။ကိုကလေ10လက်မခွဲ။ကြက်ဥကျော်အိုးလေးက10လက်မ brand က Tefal ပဲနော်။ကိုကလေ Tefal 2000ခွဲ number 1
2000 number 2 အသုံးပြုထားခြင်းတော့မရှိဘူးအိုးကကတုံးယူလာတာဖြစ်တယ်ဒီလိုပွန်းရတော့ရှိပါမယ်ကုန်းနံပါတ်လေးက CO အင်တန်ရှင်းမရအောင်တော့ကွာရှင်းပြရတာနဲ့ဇေယတန်နဲ့ကျေးဇူးတင်ပါတယ်ကွာပစ္စည်းအကြောင်းလေးတေချာတိပြီးတော့ရွေးဝယ်ရတော့ကိုယ်နဲ့ကိုက်မကိုက်တေချာစဉ်းစားလို့ရတာပေါ့နော်ကွာ မအက်စတမုန်းကအော်ဒီမေကျေးဇူးများကြီးတင်ပါတယ်ကိုကြီးမိကြီးသေးလေးနောက်ကြတယ်ဝေါ့ခ်ပန်လေးပြခြင်းလို့ဝေါ့ခ်ပန်ကတော့ဒါမင်းအမြဲတမ်းပြောနေကြပဲပေါ့နော်အရှိတောင်အာရှမှာအတုံးများဆုံးယူတျူဘ်တွေပါကြီးမယ်ဆိုလို့ရှင်လဲစထရီးတ်ဖူးတွေပါတွေပဲဖြစ်ဖြစ်ဟောကို့အနီးနားပတ်ဝန်းကျင်မှာကြည့်မယ်ဆိုရင်စားတောက်ဆိုင်နေမှာအထူးသဖြင့်တရုတ်ဆိုင်နေမှာတရုတ်ဆိုင်မှာမဟုတ်ပါဘူး
轰轰炸比路亚的，然后这个都从学家们楼，爸妈学家们楼，然后这比较比啥呢？东差比也开着了，日本人奥特奥特来来家的，都我摘的路过摘的路，西门关系的乌皮巴的，然后这个欧里亚的早那比较激烈开着了，阿亚巴亚。阿东比较必须背一面面吧，那 work bank 里说背一面面做嘞，看有嘛水高嘛嘞。他让我们都苦命，要买屋里呀，应当 work bank 批吧嘞 ，work bank 那乌白了哈啦，应当 work bank 批吧嘞，懂我嘞 ？work bank 批得多多，应当塞吧，那塞东塞东冇，他没做坏水，以前讲嘞。啊，苦了没有？我们都一路不隆不隆不隆哩，楼塌皮呀个，我们都啊不是公屋啊，二面昂个，阿高昂个楼塌皮吧嘞 ，deep fry 吧，那东得打入外路路西，奶奶做没水，以前讲嘞。那这个啊，保安那边咯。再点米松也吧，没讲嘞。啊，保安那边有 black carbon steel 欧塔拉皮的砖，不比到健康嘛嘞。第二波啊，美丽的古东路，江大路线嘞，爸妈谁不咱们是吧？我讲嘞，多东营的江南的点有吧？这开的就来了，我讲再点砖的东路也嘞，东营的第美丽的江南的点，没拍的瓜了，有么好不？我讲嘞，但你吧，啊，再讲也吧，没 work 平啊，那个也得打那个里面，那就去。他等我讲嘞，第个了 ，pan grill 老大一样高呢。然后这块叫了米米一边嘞，帮侬 organ 部代表焦啦、烙啦、阿公侬身边。但我底下个 black carbon steel 构件老差嘞，底下个但我底单没讲，然后 preheat 老不要话嘞，哦，没拆开嘛，没盖前路线米。米宝宝嘛，我认定不要话的，因为你头脑差啦，为什么嘛？四天比过天前脑天然没有疲惫的，但我里头在在龙洞不要呗，那我讲的。work bank 一点在也吧没，这样子就完了。在里单不要没讲的，十的了嘛贵，阿米阿东了嘛，那里个十的了嘛贵，阿米阿那了嘛是谁是吧没？里当亏 number one， 里当亏 number two。别从先别比大批的砖，国内盖没屋，随便把工人再骂地价嘛，就别玩了。没有，必须小比大嘛，他们必须有比嘛，没生产嘛，包吃不了嘛。哎，我耽误片的路没走到，哎，我是有片的路没走到，是什么地方？我工人人我怎么的？那你干嘛飘飘啊？工人比的，其实伢一天嘛，俺滴跟咱说，是对的，那在 work 呗。人我真的工人，不是。我地朗先别他哩，喏，不撸么撸啊，不撸撸没的。地朗先别他啦，别得着。地屋里喏，慢慢哩撸，不要用那么好不哩喏，过来咯。过夜撸一千呢，盖你嘛，谁弄哦？必须要盖嘛，就别玩了。跟 work bank， 都阿来当欧贝过来，阿婆啊 ，black carbon steel 欧塔哩，摘的路都没有喂，过来。阿爹摘没喏，过来阿爹摘没，没都亚的。大西，然后这屋里别别玩。然后这屋里啊，然后啊，这边他有没他？你说屋里边颜色比较嘞，颜色太嘛浅嘞啊，淡起来的。他啊嘞，我说哎妈嘞，屋里个 seasoning work pan seasoning 弄的啊，因为干蛋皮嘛不完美，都不拿你要关系他皮完咯。干蛋不皮完美，底下爸妈送一家没洗吧？我姑妈说哎要路线，米不完嘛，米皮没完嘛，米不皮来吧？不拉皮，我嘛因为这头脑太拉皮，所以路线啥的事情吃的少，这喉咙啊那你也那么讲啊，讲都来吧，都皮路线，我话你变皮颜色来吧，色皮也看着变皮，我话变点皮吧，米不完，变不来。四边都皮吧，地蛋鸡龙王没洗着吧？我讲的，他嘞，我说蛋鸡冇熬咖哩，蛋羊煲啦，那讲的蛋鸡咋没洗？啊，你讲几遍？那讲蛋鸡咋算 ？rust 羊啊，雷毛哇，雷毛你羊你洗嘛？他蛋鸡咋没洗？熬咖蛋羊煲啦，啊，不过 black I want still 熬他的哈瓜皮哦，加啦咯，蛋羊煲啦，然后他那边 air 啊，今年羊王皮吧没 ？rust 呀，差不差不？那讲话是嘛？
ပါတတ်ပါတယ်အဲအစ်တတိုင်းရရင်တော့ပူကောင်းတာပေါ့နော်ကွာလူဝီပီ2နောက်တစ်ခုကအာတာချက်ကသူကပကံနေလဲထွက်တယ်မင်းတို့ဟင်းပကံလို့အချိုပွဲစားတွေကတော့အကုန်ထွက်တယ်တရားလေးရလीလူဝီပီ2ဆောနာလို့ကြောက်ဝင်းရင်းလို့ဂျင်လေးရချပေးမင်းတော့လူခိုးဆက်တွေပါရင်တော့မကြီးမောင်လူခိုးဆက်တွေ amazing price နဲ့ရအောင်အယောင်လေးကအောက်မှာညူညူလေးလို့မြင်ရမယ်ကွာလေကြည့်ရတာတစ်ခေါက်နှစ်ခေါက်သုံးထားပုံတော့ပောက်ပါလေအယောင်ညူညူလေးပါမယ်ဆင်းရမရှိဘူးเนาะကွာဆင်းရလုံးဝမရှိဘူးဖင်ရဆဆင်းရမရှိဘူး brand က Louis P2 ਉਹ ကတော့ပြောကြမလို့လောက်အကောင်းပါလေပြင်ပြပါကွာလေ Louis P2 ကတော့ 18,000 ပါရှင်88ပါကျွေတုပ် OG ဖြစ်ပါတယ် brand က Louis P2 ပြင်ပြပါကြိုက်တဲ့မီးဆောင်ရပါမယ်ကုန်းနံပါတ်က GY ခီးသွားပြီးပြန်လာယူမယ်เนาะဒါဆိုပဲမြန်သွားပြီးမြန်ပြန်လာပါလို့ဆိုဆယ်လက်မှအမြင့်က6လက်မှကွယ်မယုံရဲ့နိုင်ငံခြားသွားပြီးဝယ်ကြုံဝယ်လေနော်။ဒါလေးကမဲ့ကြီးထေးကြိုက်တယ်။ကျေးဇူးအများကြီးတင်ပါတယ်။ကိုကကြီးရမ်းလာတယ်။အရမ်းတန်တယ်ကွယ်။ပြောစရာကြီး။ဂျပန်မျက်စိဝယ်ရတာပြောစရာကြီး။အဖျုံးမော့ဘူးကိုကကြီး။အဖျုံးမော့ဘူး။ဟိုအခုချိန်မှာလေကဘာတောင်ပတ်စရာမလိုဘူး။ကဘာတောင်ပတ်စရာမလိုကိုဗမာပြည်ထဲနေမယ်။ shopping ထွက်ကြည့်ဦးကိုကကြီး။ဈေးနှုန်းတွေကကြောက်စရာကြီး။ဒါနှစ်ဦး။ဟိုအဲ့ brand တူပဲမလိုလား။อ๋อตัวก็ออกกะกอปาเล่นล่ะมั้ยกูอ่ะดิแล้วก็มาเอลุแบงคอกตัวนี้แบงคอกก็วินโดว์ช้อปปิ้งมั้ยถั่วกินเนาะมะวี้ปูเลยพี่มิมิซีมาไปอาปิ้งเนาะซีลีนี่จี้เก็บไปอะรามามินปูพี่ยองกาวอ่ะออกกะกอปาเนี่ยกูอ่ะดิพิ่นแบกกะกอปาเนี่ยตัวญี่ปุ่นปิสิเว้ยเนาะกูอ่ะดาญี่ปุ่นมั้ยพิ่นแบกกะกอปาเนี่ยอดิก็รอกอปาก็รอกูอ่ะดิอปูซีกุมุอาปูกาวน่ะบ่หล่าเล่นล่ะอ่ะบ่เนาะအပူအညီမြဖြန့်ပေးရပါတော့။ဆက်ဆယ်လက်မှ၈စိတ်အမင်းက၅လက်မှခွဲရှိပါမယ်။အိုးလေးကတော့ထောင်ထောင်လေးဒါသမင်းနိုးစီဘူးဗမာနိုးစီဘူးနဲ့နှစ်ဘူးချက်ဆက်ပါလေ။ဝေးသမီးကရောကတော့လေးအေးတယ်ဘာလို့ပြောနေကြလဲ။အန်ဒီဒေးကြီးကတမျိုးတော့ဒီမှာဇင်းရောင်းရမောရန်ကြားထဲမှာဆယ်လက်မှ၂စိတ်နှစ်လက်မှခွဲ။တွားကော်ပါဖင်းရကော်ပါနဲ့နော်ကွာ။အသေးလေးက38အကြီးက48ပဲယူမယ် amazing เนาะကွာအကုန်းနံပါတ်က UJ 38နဲ့48 still o အထူးเนาะကွာအထူးကော်ပါဖြစ်တဲ့အတွက် intention မီးဖို့မရအောင်เนาะ digital gas မီးသွေးမီးဖို့ရမယ်เนาะကွာဒီ plastic coin နဲ့ချက်တဲ့ဟာရမယ် intention မရအောင်เนาะကွာ38ရယ်48ရယ်အင်ရှင်မကတော့ဟုတ်တယ်ဘလောက်အိမ်မှာဝယ်ထားဝယ်ထားဝင်းချင်တာပဲမအီလေးလေးစီက38ယူမယ်မညိုမီက48ယူမယ်မလာမီမင်းကိုအိုးယူလို့မမှန်ပဲနဲ့ဈေးနှုန်းလေးတွေတို့ကုန်းနံပါတ်လေးတွေတို့ပဲမှန်ပေးပါရှင်အဲ့ဒါမှအဆင်ပြေမှာပါဘာလို့ဆိုဒီနေ့တက်လိုက်လို့အိုးကြီးရောင်းမှမလို့ပါကဲ enjoy cooking နဲ့ကိုကရွတ်သမျှမီးအကုန်ရဖင်းအထူသားကြီးလိုက်ပါတော့မကျေနပ်လို့ရှင်လေတဲ့ဖင်းအထူခွာပြီးတော့ကောက်ပေါက်ရအောင်လို့ဘလောက်ထူလဲဆိုတော့ဒီလောက်ထူလေအဝါရောင်လေးပြပါရတဲ့တော့အဝါရောင်လေးတွေတော့လုတ်ကြအောင်အဝါရောင်လေးအဝါစီးပြီးစီးပြလိုက်ပါအောင်ဆယ်လက်မကွာရီအမြင့်ကလီလက်မ၈စိတ်ရှိပါမယ်ဖင်းတဲ့ထအိုးရီရတော့ကွာရီဟင်းရီတွေပဲချက်တဲ့အချိန်မှာအနေထိုင်သွားတဲ့ဟာတို့ပါဆိုရင်မကတ်ဘူးနောက်တစ်ခုကမင်းတို့မီးဘေးအန်တီရဲ့ဂိမ်းဝေးတယ်အဲ့ဒါတော့မင်းတို့ကိုယ်တိုင်လက်တွေပဲအိမ်မှာမင်းတူလေးနဲ့ဟိုမင်းအမနဲ့ပဲအိမ်မှာနှစ်ယောက်ခဲကြံနေတာအဲသူတို့နှစ်ယောက်ဆုံးလက်တယ်မပေါ်ဘူးပေါ့နော်ဘသူကမီးဖွင့်ခဲ့လဲမသိဘူးအိုးလေခယူးချက်ချက်စားတာအိုးဘသူကမီးဖွင့်ခဲ့လဲမသိဘူးမပိတ်ခဲ့ကြအောင်အဲ့တော့ခယူးချက်ကြီးကဟင်းရီတွေကအကုန်ခုံရင်းဖြစ်ပြီးတော့ခန်းပြီးတော့အိုးကအငွေ့တွေလည်းလိုက်ပြီးတော့ digital မီးဘူကသူ့အလိုလိုတော့ auto off ဖြစ်သွားပြီပေါ့ဒါပေမဲ့အိုးမှာပောက်သွားတာတော့အိုးကနေမီးထတောက်တာလောင်းတာကြီးအဲ့ဒါကြီးဘာတစ်ခုမှမဖြစ်အိုးကဆေးလဲဆေးလိုက်ရောဒီလိုအစ်တတိုင်းပြန်ဖြစ်သွားတာပဲမဲတူမီးသွေးတုံးပဲအဲ့ခယူးချက်တွေအကုန်လုံးနော်ဟုတ်တယ်ဒူးကဒီလောက်လောက်ရှိအဲ့မီးသွေးတုံးဖြစ်သွားတဲ့ဒူးပါလေအိုးထဲမှာဒီလောက်ရှိအရေးကုန်သွားပြီအခယူးချက်တွေအကုန်မီးသွေးဖြစ်သွားတာတညာလုံးခွင်ထားခဲ့တာလက်တယ်မပေါ်နှစ်ယောက်တည်းနေရအောင်အဲ့လိုညောင်သေးကြံနေတာအဲ့တော့မီးမလာဘူးပေါ့နော်ကန်ကောင်းတယ်လို့ပြောရမှာပေါ့နော်ကိုကဒါလေးပါ4900မှာ49ကုန်းနံပါတ်က AY ကြိုက်တဲ့မီးစုံရတယ်ကြိုက်တဲ့မီးစုံရတယ်49 4900ဖင်ရနှစ်ထက်စိုက်လေးတိုင်းပြပေးပါတယ်ဆွမ်းတော့လူကျင်တော့ဘာဘာရေးတာလည်းမသိဘူးအန်ဒီဒီစီရေးတာတမျိုးသူကစာရီအများကြီးရေးတယ်ဒါလေးကမခိုင်သပင်လေးဖြန့်ထားတယ်နော်မခိုင်လေးကဒီမခိုင်လေးဝဲကျူတက်လာရှိရနော်ရပြီမခါရေးလေးတောက်လာအောင်ကဲအားဖူရေမမောစီအိုးထူထူသေးသေး WMF 4 down low မှာ WMF 4ပြပေးပါအောင်နော် face လာ
still old เนี่ย มา మే လို့ရှင် US တွေ ထက် အစား များ စွာ ໃຊ້ တာ Fizzler ပါ မကတ် ဥပ ပါ ပါလေ Fizzler Germany ဥပ ပါ ဝင် အိမ် မှာ တုံး ပါ တယ် အရန် စင် ပြီ အရန် ကောင်း တယ် ဟို တခြား သော brand တွေ ပေါ့ နော် ဝင် ရောင်း တဲ့ ထဲ မှာ တခြား သော US တွေ brand တွေ ထဲ မှာ US တွေ ထဲ မှာ ကို ခုန ပြော လို့ ဒီဇိန် မျိုး စုံ ရှိ တယ် ဈေး တွေ လည်း အများ ကြီး ပေါ့ နော် ဒီ Fizzler က တော့ အဲ့ လောက် ဒီ ဟို ဘယ်လို ပြော ရ မလဲ ဟိုကပအကောင်ဆုံးတော့ကပအဆင့်ဘလောက်တို့ပါတော့အဲ့လိုမျိုးဟိုတဲကိုမဝင်ပေမဲ့ Fizzler ဥကဂျာမနီမှာတော့လုံးဝနာမည်ကြီးပေါ့နော်နောက်တစ်ခုကမင်းအရန်ကြိုက်တဲ့ဥပေါ့နော်ဟိုတအားကောင်းတယ်သူ့ကိုနောက်တစ်ခုကြိုက်တဲ့အချက်ကတော့ Steel အရောင်ကတော့အမိုင်းနေပြီးတော့ Sealed အရန်ကောင်းတယ်အဖုံးအရန်လုံးနေကွာ Pressure တုံးစရာမလိုဘူး Pressure ကိုကမတုံးကျင်တဲ့ကွာပေါ့နော် Pressure တုံးစရာမလိုဘူးပြောဟိုပါနူးသွားတယ်ဣသွားတယ်အဲနောက်တစ်ခုအာတချက်ကသူကအိုးကအလေးအထူကြီးဖင်နှစ်ထပ်ဖြစ်ပါမယ်ကွာအောက်မှာအသားတစ်စိပ်ပါပြီးသားပါ3 or 4 stainless steel တွေကိုပဲသူကတုံးတာပါအဲ1810 stainless steel ပါ Fizzler အောက်မှာ made in Germany ဆိုတာပါပါမယ်ကွာရွတ်သမျှမီအကုန်လုံးရပါမယ် Fizzler ဦးအကြီးကြီးပါနော်ကွာဒါ highly recommend လုပ်ပါတယ် USA ဦးထပ်တော်မင်းပူကြိုက်တယ်ကြာဆယ်လက်မ2စိပ်လီးလက်မ3စိပ်ကကြည့်အောင်နော်ကွာနန်စစ်ဟိုကခဏပြန်ဆောင်ပေးပါကွာဝင်ခုနလေးနေပြထားလို့အဝါလေးတွေထဲမှာနန်စစ်ပါရယ်နော်ပါပါမယ်ကွာအဝါပြခိုင်းထားတဲ့အမအဝါပြရင်နန်စစ်ကိုပြပါမယ်ရှင်ဒါလေးပါ 36,800 ပါ 168 ပါကုန်းနံပါတ်လေးက UD အပြောမဟုတ်ဘူးဒါလက်တွေပဲ USA O ကတော့အဲ့ဒီ sorry ဒီ Fizzler O ကတော့ USA O ထပ်ပို့ပြီးတော့ကြိုက်တယ်ဒါကတော့ personal အမြင်နော်ကွာကိုကကိုအမြင်ဒါကြောင်နဲ့ကြောက်တော့အကြိုက်မတူဘူးပေါ့နော်ဒါလေးကမရည်သေးကြိုက်တယ်ကျေးဇူးအများကြီးတင်ပါတယ်ကိုကအရန်ကြိုက်ပါပါငါတော့တအားကြိုက်တယ်တီးဘူးအော်နောက်တစ်ခုကလေသူကဒီလက်ကင်ကမပူလက်ကင်ကမပူနော်ကိုကဒီတိုင်းကရုံးလက်ကရုံးနဲ့ကင်ချလို့လုပ်ရတယ်ရပြီကြောက်ဦးပါနဲ့မသိရင်စုကြောက်ဦးပါတာပေါ့ဒီနေ့ကရွတ်သမျှအကုန်ပါကဲနောက်တစ်ခုကိုကလေ Gastro Line Germany ပဲ Fizzler နဲ့အတူတူပဲbrand လေးကတော့ gastro line ကိုရေ made in germany အသားစိပ်ပါမယ်ရွတ်သမျှမီအကုံရသူ့ရဲ့အရောင်အစင်းတုံးထားတဲ့ stainless steel အဖုံးအနေထားအကုံလုံးကခုန Fizzler နဲ့တူရေကိုရေသူကတော့ no joe ဦးဆိုင်ဒါလေးပါဈေးနှုန်းလေးက58ပါရှင်9800ကုန်းနံပါတ်လေးက ob ဗမာလိုရေးလိုက်ရရင်တော့ကိုရေအားလုံးကြီးချောင်းရင် o ပါစာရေးလုံးဆန်က p ob ကိုနလာမရှိစေလေးလာမ3စိတ်ပါးဆောင်နေပြီပြီနော်ကွာအဲ့လိုရေးချင်နော် OB 58 Maroslin ခင်ကြိုက်တယ်ကျေးဇူးအများကြီးတင်ပါတယ် digital နဲ့သုံးလို့ရပါတယ်ကြီးဆောင်သုံးလို့ရပါတယ်လို့ဖြည့်ပေးနေပါတယ်နော်ကွာအကုန်ဖြည့်ပေးပါတယ် WMFO စိတ်ဝင်စားရမအေဂျင့်တော့မအေဂျင့်ကြီး WMF OTT လေးနဲ့ကောင်းကောင်းလေးကြိုက်တယ်ဆိုရင်ဒီတိုးပဲပါတယ်ကွာ WMF က1810 stainless steel တွေကိုတုံးတာဖြစ်ပါတယ်။များသောအားဖြင့်ဝင်လို့188 1810 1812တွေအကုန်အားဒီလိုဟင်းချက်တဲ့ tool စီနောက်ဒီဟင်းချက်တဲ့အိုးတွေပေါ့နော်။အိုးတွေမှာပဲတုံးတာများပါတယ်။ဘာလို့ဆိုတော့သူကအပူစီးကုန်မှုအားကောင်းအောင်ရဲ့အကျန်းခံအောင်ရဲ့တသက်တာဘာကြိုက်တယ်လို့ဘလို့လို့အဆင်ပြေအောင်ဖြစ်ပါတယ် WMF က Germany O ဖြစ်ပါတယ်လွန်ခဲ့သောနှစ်ပေါင်း190ကလေးကထုတ်ခဲ့တာဖြစ်ပြီးရခါကျတော့ကမ္ဘာမှာရှန်းရှန်းတောက်ဖြစ်ပါတယ် World Most Famous Brand ဖြစ်ပါတယ်ရှင်အဲ့ဒါကြောင့်လေ WMF O ပါလား WMF O ပါလားဆိုဘယ်သူလည်းမသိပါဘူးလို့ Japan Live ဒီမှာ live လည်းမိတာမင်းတွေ့တယ်နော်ဒီမှာတော့ကောင်ကဒစိပြလို့ရှာနေမှာဆိုလို့ဒီနားလေးမှာဒီနားလေးမှာရှိတယ်ตัวดีเตเตเลีย89ดอลลาร์ရှိတယ်အဲ့ဒါ used a house ဒေါ်လာ80ပဲဒါရှင်း324နှစ်သိန်းခွဲရှိတာပေါ့เนาะဒါလေးက6လက်မအမြင့်က2လက်မခွဲရှိပါမယ်ဒါလေးပါ WMF လေးဝင်3000ပဲယူမယ်เนาะကိုကတနာစရာ3000မှာကုန်းနံပါတ်က RD ပြောရတာနဲ့တော့မတန်ဘူးပေါ့เนาะကိုကဒါမဲ့ဝယ်သူတန်မှုရေးကြည့်ပါတယ်မင်းတော့နည်းနည်းမောတယ်နည်းနည်းမောတယ်သူကလည်းဘာမှမတိုင်ဘူးရေးပဲတိုက်တယ်เนาะRD 3000မှာဒါလေးကမယ်ရီလေးကြိုက်တယ်ကျေးဇူးအများကြီးတင်ပါတယ်ကွာဒါလေးကမယ်ရီကြီးပါသူကအနှစ်ကလေးပါလေးကြိုလိုက်တာနောက်တစ်ခါစံပြိုလေးပါလေးပေါ့နော်တယောက်စာလေးနေမကောင်းတဲ့သူလေးကိုရမ်းမြန်ရမ်းအစဉ်ပြေလူခိုးစက်အရရအဝါတောင်းတာအနီပြတယ်နော်သူကတော်တယ်ဗျအဝါတောင်းတာအနီပြတာလူခိုးစက်မယ်ရီဝောင်ကြီး brand ကတော့လူခိုးစက်ဖြစ်ပါတယ်အဒီတိုင်းဖတ်မယ်ဆိုရင် LEလီလို့ထပ်သွားမှာပေါ့နော်ကွာ CRUSED crusade လို့ထပ်မှာပေါ့နော်အမမာတို့တို့ရဲ့နာမည်အမှန်ကတော့လူခိုးဆက်တဲ့ကွာလူခိုးဆက်ဖြစ်ပါမယ်ကွာဒါဒီတအိုးကို18သိန်းခွဲလောက်ကြပါမယ်
Yang biar mama ingat, di oga sesi tengkui lah bapa mina suka mama. Mungkin ada di luka saya grup saya wina lah. When the group went out, the old town DJ and I, the old Ziri, or the Yanni, the Lucosa brand, and Barimia Tradi, but we are blue, blown on Susan, as we have the general Mabia group, Mabunago, and Nanga group. A young the Jazzy Away, you're through a Pian Jarajara, because you see a Ziri Ale Barre Cajero, through the A group, and Madrid, you see the Kuli, where Lavi Saint Ali, where Lavi Luli, what Lucosa got chosen in Dama, oh, Jansson, since then have your. ดูสุดท้ายคอลเลกชันมาปัญญาบ่เนาะแต่จะว่าเสียจะคือบ่เนาะกงซาเสียจะคือบ่ดีลูกคู่เสียก็ว่าดัชอเวนลูกคอบาร์ดีว่าดีการ์ตัวแต่งอู้บ่ว่าแต่งอู้บ่มาม่าแอนิมอลกูดิ้งจุยตัวบ่เนาะว่ารวยเปล่าเลยนะเนาะว่าจุยตัวกูดิ้งบ่วันนี้เปล่าเทตาร์กูดิ้งลูกทาร์กี่บาร์ดีตัวก็ตัวอัตตาเจ้าก็บาร์เลสเวคัจจาร์ตัวเพอร์เฟกต์ฮีดิสทริบิวชั่นอ่ะปูโก้ตัวโต้โล่หมดนี่เนี่ย สิ่งกูสิ่งละกูไม่พูดเลยยาร์ดีนั่นคือว่าอีสเลย์แฮนดิ้งไก่ตัวอันพิวตัวชาร์ลเลยรวยดีที่ก็นั่นคือว่ามีอเวนเนมาเบกโลโลเลยยาร์ดีวิ่งอ่ะพี่อาจจะไม่ใช่วันเดนนี่ด้วยบางทีอาจจะยังไม่ใช่ว่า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 
အကုန်ရအဲ့တော့ high performance ဖြစ်တယ်နောက်တစ်ခု durability အကျန်းခံတယ်သူကတော့တသက်တာသုံးတားစင်မြေးဆက်ထိသုံးလို့ရပါမယ်ကိုရဘာလို့ဆိုတော့ဒါတန့်ဦးမလို့ဟာအမူရင်းဟာတော့ထုတ်လုပ်တာကတော့ပြင်သစ်ပါကိုရ animal ခန့်ဆိုင်ရုံဦးဖြစ်ပါတယ် wall best ပါကိုရဒီခန့်ဆိုင်ရုံအနေနဲ့မှာ number 1ပါရှင်ဒီတန့်ဦးတွေထဲမှာ number 1က glucose brand ဖြစ်ပါမယ်ကြည့်အောင်သူ့မှာအပြစ်အနာစာအပွန်းပဲအပြစ်မဲ့မှာဘာမှမရှိဘူးကွာအတွင်းထဲမှာတုံးထားတယ်ဒီမော်လေးအိုးအစ်စ်လည်းရောက်မလားတင်ပါအောင်နော်တုံးထားတဲ့ပုံလေးကြည့်လိုက်ပါအောင်ကွာရေဘာမှကိုမတုံးရသေးဘူးလို့တောင်ပြောလို့ရတဲ့အနေထားလေးတုံးထားတာပါကွာရေဒါလေးပါဝင်ဒီနေ့ live ထဲမှာ68000ပါရှင် 68 ပါ68ကုန်းနံပါတ်က EE ပါမုတ်ဖုတ်တာလေးရပါတယ်တိုက်တာတုံးလို့ရပါမယ်handle ที่ไม่ได้หนองเนาะกว่าตะเก้หา9ละมา8เศษอเมงา3ละมากว่าရှိပါမယ်ရှင်ลูโคซับแบรนด์มาจ่ายเนี่ยมีส่งยาได้ดาลีก็ไม่เอเจนต์จ่ายดิไม่ไข่ดีดาลิงหอลิရှိดีอ่ะจีอูมล่ะลิงหมัวปูจี้เยสตูริบายฉะโลปูกาวนาบ่เนาะกว่าตัวจ้ะเหรอลิตันโอผิดแต่ด้วยลิอะคุณน่ะเปียวสออณีหยองอต้าต้องนี่บายลิနိုင်ငံเจ้ามาส่วนใส่ต้าโอลิอต้องไลอาลูสออะลงไลจัดตนนี่อะลงไลดีไดแม้แท่ดาลิแท่ไลรู้ရှင်ตรุซ้าเมย์สูรู้ရှင်ไอ้มาฮรินนูเน่อีซี่ပြီးတော့ထွက်လာတာဘောနော် तू อ่ะကိုကရေအိုးကတ်ထားတာချင်းတော့မရှိဘူးအိုးတုံးထားလို့ဒါက तू อ่ะအယောင်ညို့တာเนาะကိုကရေအိုးမကတ်ထားအောင်เนาะတူးထားတာမဟုတ်ဘူးကတ်ထားတာမျိုးမဟုတ်ဘူးဒါက तू ရဲ့ဖင်ဘက်ကိုကရေအယောင်ကလိမ့်မောလိမ့်မော gradient လေးအပေါ်ပိုင်းလေးကနှုတ်သွားမယ်ကိုကရေဒါလေးဈေးတူရယ်ကိုကရေ68ပဲကုန်းနံပါတ်က KD လူခိုးဆက်အစ်စ်တွေဖြစ်ပါတယ်အတူမဟုတ်ပါအောင်เนาะကိုကရေ68ရှစ်လက်မရှစ်စိတ်အမြင့်ကလီလက်မရှိပါမယ်ဒါသူအဖုံးအတွင်းနဲ့ style လေးပြတာပါအဖုံးမှလည်းဘာမှစင်းရလုံးဝမရှိမခိုင်ပြတာရင်နော်ဒါလေးတန်တန်နော်အိုးလုံးဝမကက်ထားအောင်နော်ကိုကရေအိုးကလုံးဝပြောင်ချောနေတာပဲပါပါလီတိုင်းပဲပါလီတိုင်းပဲပြောင်ချောနေကဲတန်သွားပြီလူပိုးဆက်ကတော့အဝါလူခိုးဆက်ကမရှိတော့ဘူးဟုတ်တယ်နော်လူခိုးဆက်ကမရှိတော့ချွေတုတ်တရားတော့ရှိရဲ့အဲ့လိုကြောက်အိုးပြပါတဲ့ stone box ကြောက်အိုးဟင်းရီအိုးအစ်စ်ကြောက်အိုးအတွင်းထဲက granite ကုတ်တင်အပြင်ဘက်ကတံပြာဝါလေးကြိုက်တဲ့မီးဆောင်ရတယ်အဖုံးမှာအပါပြီးကောင်ရယ်36ပါ bz ပါကြိုက်တဲ့မီးဆောင်ရပါတယ်ခဏခဏပြောပါရယ်နော်ကောင်ရယ်ရှစ်လက်မအမြင့်က3လက်မခွဲရှိပါမယ်အစ်စ်လေးတိုင်းရတာပါတုံးထားတဲ့ပုံမပေါက်ပါဘူးနှစ်ထပ်ပေါင်းရပါသေးလားတဲ့36လေးကမဆောင်းမြူနှင်းလေး SONG ဆောင်းနော်မဆောင်းမြူနှင်းရပြီကဲအဝါလေးမေးတဲ့ကွာလေးနှစ်ထပ်ပေါင်းပေးပါအောင်နော်နှစ်ထပ်ပေါင်းကဲအဝါလာပြီအဝါအာသာချက်က ceramic ကုတ်တင်နဲ့လာမယ်ကွာလေး तू ကတုံးထားခြင်းတော့မရှိဘူးနော်တခြားအိုးထပ်ထားတဲ့အရာလေးရှိမယ်ကွာလေးကြိုက်မှယူပေးပါနော်ဝင်လက်ညိုးလေးနောက်ကြည့်ပေးပါရှင်ညိုးလေးနားကြည့်ပေးပါတ
တခြားအိုးထပ်ထားတဲ့အရာလေးရှိနေပါတယ်။ပေါက်ပြဲရမရှိပါဘူး။အရာရှိတာပါ။ပေါက်ပြဲတာမဟုတ်ဘူးနော်။ကွာအရာရှိတာ။အရာရှိအရာရှိ။ brand က Iris Oyama Iris Oyama ရင်တို့ဒီအိမ်သုံး electronic ပစ္စည်းတွေလည်းထွက်ပါတယ်။ဟိုမှာ oven တို့ microwave တို့ blender တို့ blah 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 ဘာ humidifier တို့ကအကုန်အစုံထွက်တယ်ကွာ။အိုးလည်းထွက်တယ်ပေါ့နော်။အပြင်ဘက်က aluminum အလွိုင်းကိုတဲ့အထူးနဲ့လာပြီးတော့အောက်က induction incentives ပါတဲ့အတွက်ကြိုက်တဲ့မီးအစုံအကုန်သုံးလို့ရပါပြီ။သူ့မှာတော့ဘာမှမရှိရှာဘူး။ဒါသူ့ရဲ့လက်ကင်လေး။နှလုံးတွဲကောင်ရ88နှလုံးတွဲကို7888 O ကအထူးကုန်နံပါတ်က BE အပြင်မက်တင်ပါလဲစင်းရပုံရမရှိဘူးကောင်ရ။ရှင်ပြေရှာရင်တော့ကောင်ဘူးလိုက်မပေါင်းတော့ဝင်တို့တရားပစ္စည်းရဘူးနဲ့ဟာမဟုတ်ဘူးနော်ကောင်ရ။ခုနလက်မ၈စိတ်အမြင့်က၃လက်မခွဲပါဒါ walk band အနေနဲ့သုံးလို့ရပါမယ်၈လက်မ၈စိတ်အမြင့်က၃လက်မခွဲပါ7 8ပါ88ပါမယ်ရီမောင်ကြိုက်တယ်မအေးမောင်လေးက second man လေးပါမယ်ရီထီလေးနောက်ကြတယ်ရှင်ကျန်တဲ့ကိုကနောက်ကြတယ်မငယ်လေးက36မရလိုက်ဘူးကိုကနှစ်ထပ်ပေါင်းမိတာကိုကနှစ်ထပ်ပေါင်း USA နော်ကိုကဒီနေ့ကဦးကအကောင်းကြီးကြီးပြတာမလို့အပေါ်ဟာ USA လားဒါဂျပန်မင်းလားဟလားအဒါဂျပန်မင်း USA အတိုင်းမင်း USA အတိုင်းမင်းအိမ်မှာ USA အိုးရှိလို့ရှင်ချကြည့်လိုက်ပါတဘုံဆန်နေပဲအလေးချိန်ပူတော်လေးဆို USA အိုးအတိုင်းမင်းကွာဒါမဲ့ဒါဂျပန်မင်းနော်ကွာဒါအောက်ကစကားပါမင်းအပေါ်သူ့ရဲ့အဖုံအုပ်ဒါဂျပန်အော်ဒါလေဂျပန်မဲကွာရီဂျပန်မဲ USA O အတိုင်းမဲနော်ကွာတဘုံဆန်နဲ့အလေးချိန်ရောဘာရောအလွှာပါဝင်တာရောဖင်ထူကြီးရောဖင်နှစ်ထပ်ဖြစ်တာလေးရောအကုန်လုံး USA အတိုင်းမဲတဘုံဆန်နဲ့ပါပဲကွာရီဒါတော့ဂျပန်မှာကွာရီဒါလေးက3,000နှစ်ထပ်က3,000ကွာရီဒါလေးက5,000မှာကွာရီစက်တီရဲ့5,000ရဲ့ကုန်းနံပါတ်လေးက OY အဝါဦးရှိတဲ့လိုချင်ပါလေအဝါဟိုဟာလေးဟိုပုံးလေးပြပေးပါအဝါဦးတော်မဟုတ်တော့ဆယ်လက်မခွေအမြင့်က9ခွေရှိပါမယ်ဆယ်လက်မ2စိတ်အမြင့်က2လက်မခွေရှိပါမယ်ရှင်မခင်မတီကအကုန်လိုက်ပြီဂျေဆုမြားကြီးတင်ပါတယ်ကိုကြီးရပြီဒါမခင်မတီဦးလေးတွေအဝါကဒါလေးရှိတယ်ကိုကြီးနှုတ်ပုံးလေးပေါ့ဘာပုံးလေးပြောရမှာစီချက်ပုံးလေးနော်အတုတ်တွေပါဗမာတုတ်တွေပါစီချက်များများဆန်းရအောင်စီချက်ပုံးလေးထားရမှာနော်ကွာကျွေတုတ်အထုလေးစီချက်ပုံးလေးလှုပ်ချင်စရာလေးစီချက်ဝဝလေးထည့်ရမှာ12,000လေးလက်မခွေအမြင့်က5လက်မရှိပါမယ်ရှင်စနစ်ပါကုန်းနံပါတ်လေးက RO နှစ်ထပ်ပေါင်းရင်းမှာလေး0ဒေါ်လာရှိသေးရဲ့နော်ကွာနှစ်ထပ်ပေါင်းရင်းမှာ0ဒေါ်လာရှိရဲ့အမတ်တမှုကမတ်ပေါ်ပါတယ်ရှင်စနစ်လေးကမတ်တတာဒိုးမတ်တတာမတွေ့တာကြာပြီကောင်းပါရဲ့စနစ်လေးကမတ်တတာစပါအောင်ကောင်းပါရဲ့တွေးပါတယ်သူတို့မတွေးဘူးပြောလိုက်လို့ထင်တယ်နော်ဒီရောင်ရမ်းလာအရောင်ရမ်းလာအရန်ဘူဆန်တယ်အစိမ်း၆ခလေးနိုစိမ်း၆ခလေးUSA နှစ်ထပ်ပေါင်းရအောင်မလားတဲ့မနဲ့လာဝင်ရလေ USA တွေကကြည့်ပေးပါအောင်နှစ်ထပ်ပေါင်းကို A very comfortable day တဲ့ country life တဲ့တို့ diamond ကုတ်တင်နေလာမယ်နော်ကွာအတူတူပဲတို့နှစ်ခုကအတူတူပဲနော်သူကခုနပုံလေးတွေကအောက်ဖက်မှာပါတာဒါကဘေးဘက်မှာပါချောင်းကြည့်နေရမတ်တတာ intention မီးဖို့မရဘူးမရဘူးနော်ကွာ digital gas မီးသွေးမီးဖို့ပဲရပါမယ်အိုးတက်တက်စီခွဲအောင်ပေးပါမယ်ဒါပေမဲ့ဒီအမျိုးအစားနှစ်ခုအတူတူပဲနော်ကွာဆယ်လက်မအမြင့်က3လက်မအသေးက6လက်မခွဲအမြင့်က3လက်မရှိပါမယ်အစ်စ်တန်းရပါမယ်3000ခွဲ2000ခွဲကွာ3525 intention မီးဖို့မရအစ်စ်တန်းရပါမယ်သုံးထားခြင်းလုံးဝမရှိ GD 3525ပါအလွိုင်းနဲ့လာတာပါပြင်ပကိုတွေကအတွင်းနဲ့က diamond ကုတ်တင်နေပါမဝင်းတွေကအကုန်ယူမယ် GD ကျေးဇူးအများကြီးတင်ပါတယ်ကိုဝါကြီးဒါလေးကမဝင်းတွေမဝင်းတွေကအစ်စ်မဟုတ်ပါဘူးတို့မဝင်းတွေပါပဲ NWENE မဝင်းတွေဒါနော် pressure မေးတာလေးဦးစားပေးပြပေးနော်ပေါင်အိုးလေးပေါင်အိုးလေးပြပေးပါဒါကတော့မင်းတို့ pressure cooker ကကိုဝါကြီး pressure cooker ကတော့လေကိုဝါကြီး
tua safe phit da bon no meter za le tat da twa me a chain le yan tat da de chu thime ko a di ain alou bon no mi bo chaung ne ma ni a chain a mya yi ma pe nai ne ain chain ma ri shi na tu ko he lu a mya yi sa che ya de kha myo ma so lo shin le ma nai no da bon no he a me mya da ro wa so yin ain chain ma tiao the ma nai no de kha ja lo အခုဘယ်လောက်ရှိရှိနော်ကောဟင်းချက်ချိန်ကြတာကိုပြောတာပါမနိုင်တော့တဲ့အခါမျိုးမှာဆိုပရက်ရှာကူကကူကူကူရပါတယ်နောက်တစ်ခုပရက်ရှာကူကနဲ့ချက်တဲ့အခါမှာအချိန်အားတက်တာတယ်လူအားတက်တာတယ်နောက်လျှက်စင်မီအားတက်တာတယ်နောက်တစ်ခုအားတာချက်ကမရှိသေးလဲဆိုတဲ့အခါကျတော့ကောကတွေတခြားဟိုဒီဟင်းတွေကိုပေါ့နော်သူ့အနံ့နေပါတယ်မထွက်ဖဲနဲ့မိဖို့ထဲမှာနန်စောပြီးတော့ရေထက်ထဲလိုက်အမွေလိုက်ကြည်လိုက်ထိုးလိုက်အဲ့လိုမဟုတ်ဘဲတခါတည်းနဲ့ကို့အာနဲ့ကိုကို့အချိန်စားနဲ့ကိုလက်ကြည့်ကြမလို့ပဲနည်းရေတဲ့အပီအနူးအနက်ပဲပေါ့နော်အဲ့လိုမျိုးလှုပ်လှုပ်ရတဲ့အိုးမျိုးဖြစ်ပါတယ် pressure cooker ကလည်းအသုံးတည့်လို့ဒါလည်းလူကြိုက်များပြီးတော့ထွက်တာဖြစ်ပါတယ်အချိန်မပေးနိုင်တဲ့သူတွေအတွက်အများကြီးအဆင်ပြေပါတယ်ဟိုကသူက 4.5 liter လေးဆိုတဲ့အခါကျတော့ 4.5 ဆိုတော့တပိတ်တာနဲ့အစိတ်ထိရပါမယ်ဟိုကတပိတ်တာအစိတ်ဆိုရင်အိုးကြက်ကြက်လေးဖြစ်ပါမယ်တပိတ်တာဆိုလို့ရှိရင်တော့အိုးချောင်းချောင်းလင်းလင်းနဲ့မွေလို့ပြုတ်လို့ကောင်းရေပါရီလေးအပေါ်မှာဟင်းရေတို့ပါတော့များများထက်ကြံကျင်နဲ့မြစ်ချင်တို့ပါတော့ပေါ့နော်ဝက်သားနဲ့မြစ်ချင်ချက်မြစ်ချင်တို့ပါတော့အပေါ်မှာအရေးကြံကျင်နဲ့အဆင်ပြေပါမယ်အသားငါးမှပရက်ရှာသုံးရတာမဟုတ်ပါဘူးငါတလောက်ပေါင်းအသားကြက်သားဝက်သားပေါ့နော်စသဖြင့်အမဲသားဒီမဟုတ်ပါဘူးဟိုကလေဒင်းင်းသီးပြုတ်တာတို့နောက်ဟိုကလေပါစပ်ခွာစားရတာပါလေစီနေတူပြီးတော့ပဲမြင့်ပဲမြင့်တူပါတော့လေကွာဒင်းင်းသီးတို့ပဲမြင့်တူပါစားသူကပြုတ်လို့အရန်ကောင်းပါလေဒင်းင်းသီးတို့ပဲမြင့်တူပါအပြုတ်မတော်ပဲနဲ့မီးပြတ်သွားတာတော့အချိန်ကြာရဆိုရင်ဇိမ့်ဆက်ကြီးဖြစ်သွားတာလေပရက်ရှာနဲ့ကြတော့15မိနစ်လောက်နဲ့နေကိုရှူနေနေကိုပြီးသွားတာကွာဇလန့်ပြတ်တယ်ပေါ့နော်ဒါသူ့ရဲ့ washer 4.5 liter အကယ်၍ကိုကရေချိန်တက်ရေချိန်မှန်းတာများသွားလို့ရေများသွားတယ်အသားကတော့နူးနေပြီစိတ်ပြန်အောင်လောက်လေးပဲဆက်တယ်ခြင်းနဲ့ဆိုရင်အဖုံးနောက်တစ်မျိုးပြောင်းပြီးတော့တဲလို့ရပါမယ်ရွတ်သမျှမီးအကုန်ရပါတယ်အိုးလေးရတော့မြင်လာတော့အစ်စ်ကလေးအတိုင်းပါပဲဘောရယ်အသုံးပြုထားတဲ့ပုံလေးတောင်မရှိပါဘူးတသိန်း 38,000 ကျပ်ပါအစ်စ်အတိုင်းရပါမယ်ဂျပန်အိုးဖြစ်ပါမယ်ဘောရယ်ဒစိတ်က Magic Cooking ဆိုပြီးတော့ပဲပါပါတယ်ကျန်တဲ့အားလုံးကဂျပန်စာလေးကြည့်ပါပဲကုန်နံပါတ်က BR Made in China လည်းမပါပါဘူး138 338,000 ဖင်နထက် 4.5 လီတာပါရှင်တပိတ်တာနဲ့အစိတ်ဝင်ပါမယ်ဒါလေးက 338,000 လေးက Royal Rose ကိုတန်းနိုင်စွာ Second Man လေးပါရှင်နောက်ထပ်ရှိပါသေးတယ်ခဏလေးပါနှစ်ထပ်ပေါင်းလေးရင်ပြလိုက်ပါဦးမင်းမိထားတဲ့အမောင်တော် USA တော့မဟုတ်တော့ဘူးပေါ့ USA တော့မဟုတ်တော့ဘူးခွန်ရီနှစ်ထပ်ပေါင်းပါလीUSA အိုးတော့မဟုတ်တော့ဘူးကောင်ကဂျပန်ဖြစ်သွားပြီဖင်နထက်ဖြစ်ပါမယ်ဖင်နထက်ဒါဟီအိုးအနေနဲ့ဒီမှာတူချီချီပဲလဲတုံးလို့ရတယ်နော်ကောင်2 in 1ပေါ့နော်သမီးချက်လို့လည်းအဆင်ပြေတယ်အပေါ်ကစကားနဲ့နှစ်အိုးလေးပြပေးပါမယ်ကောင်ကတော့ကြိုက်တာလေးအဆင်ပြေတာလေးရွေးပေးပါရှင်အိုးလေးတွေကတော့တော်တော်လေးကိုတတ်ပါလေဒါလေးရေနောက်ထပ်အိုးပုံစံနောက်တစ်ခုလေးဂျပန်မဲနော်ကောင်ကအခုပြနေရလေးကဆက်မပါပါဘူးตัวก็พินป้าดิคุณห่าพินอถูดาพินป้าดิเนาะกว่าพินป้าดิพินอถูพินอป้ากว่าบ่มั้ยนักคู่สะลงอ่ะไจ้เตมีส่งยาบ่มั้ยดาลีอ๋อพินป้าอ๋อจีพินอป้ามีส่งไม่เอาอินเทนชั่นไม่เอาเนาะกว่าดิพินอถูเลก68พินอป้าลีก็5กวยกว่าดิกุ้งนัมเบอร์ก็ AG 68เนี่ย5กวยบ่าမင်းအပေါ်မှာကင်ထားတာ68ပါအောက်က5ခွဲပါခေါ်ရဲအောက်က5ခွဲကဖင်အပါ intention ပြီးဖို့မရပါဘူးအပေါ်ကဖင်နှစ်ထပ်ဖြစ်ပါမယ်အောက်ခြေလေးကနှစ်ထပ်ပါ intention ပြီးဖို့ရပါမယ်ဂျပန်ပစ္စည်းတွေပြနေတာဖြစ်ပါမယ်ခေါ်ရဲကြိုက်တာလေးရွေးပြီးပါ68လေးကမခင်ခင်ယူမယ်68လေးကမခင်ခင်အုတ်ထုတ်လေးနဲ့နော်အဲဆိုဖင်အပါလေးပဲကြံတော့မယ်ဆက်မပါပါဘူးရှင်ဝင်ဒီနေ့ရောင်းတာအိုးတွေတီးတတ်ပါပဲ caption လေးတစ်ချက်ဖတ်ပြပါအောင်နော်ခေါ်ရဲဒါလေးပြန်ပြောပြပါ5,000 quay bên chả mà đó mấy cũng hỏi đấy mấy quỷ lành lìa ạ bá dù bì đấy tụi mình khá nạ bèm bì bảo mấy quỷ lành ạ bá phê ạ bá đá bác sĩ đồ bảo bằng lúc cáo này anh mà lì mấy quỷ lành hậu đề L-H-E-I-N chả bì hả nà lì á phù ạ bá dì đà lèm bì xa ạ mẹ ai bè chào ô bèo xa mẹ ô bèo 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 bì bà mê lúc sẽ xài tê tê lì nào mẹ thay yu chân nè mì tay mẹ thay bì bà ông nó mẹ thay bì bà mê hù à là hù ô bè là tàn ô bè là chùi ô lì đi bà lì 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 kè bà xa lì gông à rì đà lì à dì tò bà mê
ว่าชาลีกองกองตัดตัดลงตรงตรงลงไม่น่ากวาดได้บ้ามาไม่ผิดเทมาสกาลีตัดไปตรงลุยเนี่ยเทมาตรงลุยเนี่ยไม่เทเนี่ยบ่น่ากวาดพิงานนั่นแท้พิงานนั่นแท้ตัวครัสเตอร์เซ็ตเดลักส์ครัสเตอร์เล็กซ์ 5.5 liter กูอ่ะเลย5.5 liter ถ้าอันเลสไซด์ดีเว็บบ่นอกว่าเลยถ้าเราจะไปตากไว้แล้วเว้ยมาไหม5.5 liter เชื่อต้องเชื่อถามมาเว้ยใช่เชื่อเชื่อมีสองยาบ้าไหมRR เชื่อเชื่อ5.5 liter ซีนงาเชื่อต้องเชื่อถามจะป่ะจะไปตากไว้สักบ้าไหมกูเลยมาอันนี้งาชาวละมาสิบ้าไหมทวีปเอาไม่สิบ้าแต่ลีกากูช่วยด้วยใจเด้แม้สามองกูแต่ไหนจะรีน่าใจใช่ ชิบันดีเลยประชาบ้านเนี่ยน้องกวางเลยตั้งงานมาเนี่ยไม่เข้าเป้าคุณน่าจะเอาถ้าเล็กจะดูเว้ยตัวโฟร์พอยต์ไฟเชตัวดีครัสเตอร์เซ็ปเนี่ยน้องกวางเลยคุณน่าจะเอาอะไรเดี๋ยวเชตเอาเชตเอาเนี่ยเดซเซ็ปตัวลีจานเนี่ยตัวอีกกวางเลยโฟร์พอยต์ไฟลีจานเราจะไปตานเนี่ยเซ็ปบ่เนาะจะไปตานเนี่ยเซ็ปได้เราสามามีเทียนเนี่ยตาลีสุ่ยตัวโตกูมา ติดต่อเรียนน้องวะตัวติดต่อเรียนน้องลีวะตัวก็ติดต่อเรียนน้องลีวะตัวก็เสียดาวกว่าเลยตัวคุณน่าจะติดต่ออีกคนติดเดียวดีดีใจดีไปปาดีอะสวัสดีกว่าคุณน่าบอกว่าจีซีตัวก็เสียบ้า4.5เนาะกว่าลีดาลีมาวะสู้4.5ช่วยเอาดีลีมาดิค่าค่าเปล่าไหมค่าค่าอยู่มาละเปล่าวะเนาะเปล่าวะเนาะ ดาบเหล่าเสียดาวมากูแต่ไหนสูงอยู่ไหมจีซูมีอะไรจะมาเลยใช่ดาลีอากูแต่ไหนสูงใจเต็มมีสองจ้าฟูปอยไฟฟ์ลีจ้าเกล้าบีเช่ดีโออาจารย์กูว่าเลยตัวเลยตัวเทนเตียเนี่ยวิธีตาพามาไม่ชิวนะทุกคนโอ้ลีดัวน้องหูองค์แสนแปดดูแต่ซารุเนี่ยน้องเส้นแปดดูเนี่ยอายาไปอะสับยาหมูผิววิวเนี่ยใจเช่นน้าวะโอ้ใจยาละใจเก๋สวยนะดีโอจูวะ ใจเดือดใจเปล่าเว้ยโอ้สตีลอุรุวาสุยมโนเส้นแปดดูแต่เจ้าเนี่ยใจลูมิอาลีสิ่งใหญ่ที่มีอยู่มวยต่อมาเลยที่อาจารย์แจ้งอุปยบามีกว่าเลยจริงบ่เนาะอภิญญาลูมิเนียมอลอยงูมาตัวอักกังซากว่าเลยตัวปั้มทาร์สตีลเนี่ยลูมิเนียมเนี่ยปั้มเซตทาร์พี่บามีอัตวินี่ลายนิงากว่าเลยปั้มชิดีละเลยประชาชิดีละชิบาดีเนี่ยพี่บามีอัตวินลายนิงาสตีลกว่าเลยตัวอภิญญาลูมิเนียมเนี่ยลาบามี เออเบียดเดอร์ฮีฟูดเอเวนลี่อันเลสเลสเลสอะไลฟ์ไทม์ดับเบิลว่าลงแต่ตั้งสาตรงพี่ตัวว่าบีเด็ดอัตวินี่ก็สติงเลสสติลสติงเลสสติลพี่เด็ดว่าสาตรงเนี่ยสิ่งต่างลงว่าไม่พี่บุกมาเลยโอ้แม่ตัวอะไรว่าไม่พี่บุงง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 
ကျလာလို့ရှိရင် oxidize ဖြစ်တာတော့ရှိရဲ့ဒါကကျတော့မဖြစ်တော့အတွင်းထဲမှာ steel lining ဖြစ်လို့ဟိုဟာဒါကတော့သူ့ရဲ့အပြင်ဘက် USA နှစ်ထပ်ပေါင်းမရတော့ဘူး USA မရှိတော့ဘူးခွန်ရီတခြားအမျိုးအစားပဲရှိရတယ်အထူးဟိုဟာဒီ size ကြိုက်မလားဒါကြိုက်တဲ့မီးဟုံးဟုံးပေးလို့ရအင်တန်ရှင်မရအောင်နော်ခွန်ရီဒီ size ကြိုက်မလားခွန်ရီ အခုပြနေတာဒီကိုကရွေးအောက်ကနေအသားစိတ်လေးဖတ်ပြပါမယ် All Clad Metal Crafters ကိုကရွေး USA made ဖြစ်ပါမယ် Master Chef brand ဖြစ်ပါတယ်ပြန်ပြောပေးပါမယ်အခုပြနေတာဒီ USA brand မှာ All Clad ပါ အတွင်းလေးက stainless steel အပြင်က alloy နဲ့လာပါမယ် တက်တာ 3 ပါကိုကရွေး တက်တာ 3 ကွာ juice နဲ့လာမယ်နော်ကွာဖင်လေးတွေကဒီလိုလေးတွေပြင်သစ် pressure ရှိလားတဲ့တိုးပေးပါဦးဒီဘက်ကွာတွားဟင်းရေအိုးဆိုင်ကွာဟင်းရေအိုးဆိုင်ဝင် size တိုင်းနေမယ်နော်ကွာဝင်စီမှာဒီက 4 လုံးအောင်ရှိရ USA ဆက်လိုက်ကြည့်ပါတာပေါ့နော်အကုန်ယူခြင်းလည်းရပါတယ်မယူခြင်းလည်းရတယ်ကွာအကြီးဆုံး size က 8 လက်မှအမြင့်9လက်မှရှိပါမယ်နောက်တစ်ခု ตุ๋นหลอမျိုးหิ้งหีฉัดเตอูไซปอนเนาะ6ละมา20อเมง9ละมาดาแลหิ้งหีฉัดเตไซเป็นเนาะกว่าดิมีตาสุ9หยกฉ่อหยกละสุเป้หิ้งหีตัวก็กางๆฉัดลุยได้กว่าดาก็หิ้งอนิฉัดตา9หกกะ4ตัวก็เลย9หิ้งหน่วยฉัดลุกกองเลยเนาะ6ละมาอเมง9 1ละมากว่าตัวก็หิ้งโอแห่เสียไม่รู้တော့ป่ะอตวินก็สเตนเลสสีซอมิสีก็โอ ฤา
他里面东路亚的白不行，哈哈，白眼白把下面嘛，超了嘛，阿米啊，离了嘛是吧？没，哎呦，公话了，注意吧，这里的公话没呢，看哪里呢？亚比，亚比公话的，把他们从阿地从东南过来公话的，看那表龙啊，新车路高那离着东东快离东，新旧一阿地在阿热呢公话的，阿地中在阿热空，阿热空。公那边里个 A O 在哪里住嘛？东塘区李泽东阿仁内阿泽空，他阿内内阿空过来地城里啊。东塘区内李泽东，干嘛把我阿们删了？孤单男说阿公有没？这是咩一点嘛嘞？我太少被玩，阿让太少被玩了。阿公有来的，这是咩一点嘛嘞？是？啊，最近啊 ，still 撇得着很多来家么路吧？哦，三道呢 ，W 栏有龙王么撇吧？那都乌阿呀巴呀代表了喂，乌代呀啦在的路在哪里？咱那乌一家喏，乌龙龙呢，地龙龙呢，打话撇得哩。给 pressure 里特别话没关系，这边嘛 5.5 liter 吧，是 5.5 liter 做的北大块不喏？好啦，好点喏 ，5.5。มันเลยดีนี่อุ้ยอ่ะพี่ทุนเนี่ยเด้อพ่องพุ่งอย่างละมาแคปูมันละมันสุดละอามะกาวเนี่ยมีอุดมีบ่เนาะละอามะกาวน่าเราสิ่งพี่เพราะฉะนั้นกูก็จะเป็นเนาะกูว่าเลยเอาการ์ดตัว made in China สุดเลยที่สิ่งลีบามีเนาะกูว่ามันจะยังช่างพี่ว่าจะเป็นกูตัวเนี่ย made in China ว่าจะนาฬิอาลงอ่ะจะเป็นสารเนี่ยลาบามีที่บริโอจะเป็นสารเนี่ยลาบามี 5.5 ลีตรว่าชิสเซชบ้าชิทาวชิทาวกูนั่นแบบก็ยูกีมันน่ะน่าวยูเอสเนี่ยถ้าเปล่าเรียกกูน้อเปล่าวีกูว่าอ่ะช้าญี่ปุ่นน่ะถ้าเปล่าอุรุสิบามีกูเล่ามาคุยมีงานเช่าเล่ามาสิบามีถ้าชิสเซชกูว่าอ๋อจุนี่เปล่าเนาะซิลเด็กกูกล่าวเนี่ยทูเป็นวิวยาวน้ำส่วนส่วนเดียวถ้าจุนี่เปล่าเล่นยาวเองกูว่าเลยแล้วไงเนี่ย 5.5 ลิตรชิสเซชบ้าไม่จีบยาไม่งานน่ะถ้าอุจามิเช่นเปล่าเนาะจ้าบ้าเลยชิบยาไรเดี๋ยวนี้มาวิ่งไรชิบยาวะเนี่ยพี่นี่ป้ายป้ายเนี่ยบอกพี่นี่ถุยถุยพี่ว่าเฮ้ยกูว่าอู้ตีด่าลีใจกูว่าจีฮาเป็นเนาะกูว่าจีจะเจ็บเป็น 3.5 เลย 3.5 ลีจ้าลีกูว่าคนนั้นสั่งอาจจะตาเราก็เท่าอากางซงเว้ยเท่าลูกอากางซงนี่ท่าตาคนนั้นสั่งอาจจะตาฉันเสียบยีไว้แล้วมาอู้ตัวประชากรก็ปอมาต้องมองตัวผมเนี่ยเช่นอะไรเนาะกูว่าปต้องมองตัวผมปอมาสุดปียาไปตัวอามาเก่งเก่งประชาอาปัวปีมาโยตัวยิงวิทว่าได้ที่อาปูเจงพีอาปีมาอ๋อส์อาปัวมาเชื่อมาเลยพี่เชื่อลุงยาวอะไรที่คุกันนะจ้าวินเนี่ยจะขายที่เปล่าเลยแต่ว่ามีตัวมาสู้คุณอะไรแต่ช่วงมาเนี่ยจะชัดเจนมาประชาอัววิจัยลุงยาวตัวมีอะไรที่ถ้ารู้ว่ามีอะไรที่อันเดียร์เลยมีอะไรทุกที่เป็นเปรูว่ารู้กว่าแต่ละเรื่องหามอยู่บ่เนาะเปรูน่ารู้ว่ากันละเปรูว่ารู้สุดเลยคุณอะไรนู้นแต่ว่าเราที่เป็นเทปีว่าประชาอัวเยตัวฉันป้อนเราออกมาส่วนนี้แต่ว่าเราไปเทปีว่าอ่ะตาเราสูงเชียวโอ้ยอ่ะปัวต้องมองจะมองเชียงปีว่าสิอ่ะเราส่วนวิจารณ์เลยไม่ชิวพามาเลยไม่ชิวไอ้ลูกเวต้องว่าเราว่าพี่ต้องลุ้มยาบ้าอู้มาวิไลบารีป้องสามเลยก็เพย์อยู่ลิทุสารีกว่าถ้าเป็นเราลีด้า 3.5 ลีด้าว่าตุลีว่ากว่างาเจ็ด 3.5 ลีก้างาเจ็ดก็นั่นเป็นลีก้าดีอยู่งาต้องใช้ท่อนเนี่ยประชาชนก็จะยกสู้อู่เราไม่ยาวเดี๋ยวอู้สู้ดังไม่ยาวเนาะกว่าเลยเดี๋ยวอู้เนี่ยมามาเก้าหน้าอีสิ่งนี้เนาะสู้อู้ดังไม่ยาวเนาะเช่นละมากเว้ยอันนี้งาเช่าละมาสิบาทไหมคุณน่าไม่จีบยาวเลยแต่ 5.5 ละฮะ 5.5 กับจะไปตากว่ายาบาทไหมกว่าแต่ลีกามันไม่สวยใจเด็ดจีซูมยาอีจะมาเลยกว่าประชาชนก้าโกมีพม่าลูกไม่จีบยาเนาะเวทุติบาไม่จีบยาจีซูบีไม่เสียยาลีลาบีบาชิเสียงวิลเลี่ยนเลี่ยนเปียมาว่าทับบี้ช่วยยังอุบยาบินะช่วยยังอุบยาไม่เนาะคู่ช่วยยังโอเคยูเอสเอโอยูเอสเอโอถ้าดาวมาตัวก้าวหนีไปหน่อยเป็นรูเล่าดีตัวเจ็บแย่ไหมกูว่าเลยลาลาดีผู้อพังและไก่เนี่ยสาลีพังเนี่ยตัวพองพองอยู่เลยดีโอเย่ปงแซมบ้านะโอเย่นักแข่งตาเลยดีโอเย่พองเย่นักแข่งตาอับยาเลยตัวซิลก้าวเนี่ยปูลงเนี่ยโอลงเนี่ยกูว่าเกิดถ้าป้องชนะป้องลุยาบาบีจะกาเลปาวามีเกียบี1810 stainless steel กูว่าอีแบรนด์เดซี่เลียที่มาบาร์มึงพลาดเอาไหมเนาะกูว่าโอ้ดีฮาลีกูว่าอีดีโอมัลติโก
titanium ก็ว่าเรื่องนิวเบียมก็ป่ากว่าเลยไทเทเนียมก็เราก็บอกว่ามาใครกันส่งตัดจุอามาเจ้าส่งตัดจุมิวซาปนอกว่า natural way เนี่ยตัวจริงอยู่ไอ้เมลล์อะไรไม่กล้าเนาะตัวมาตาจะใส่ไปเนาะกว่าไอ้มาไม่รู้ดีเทมมาไทเทเนียมก็เราดูได้ที่บิดากระเป๋ามาอามาเจ้าส่งตัดจุดีเทมมา new เบียมก็บาลเลสเรื่องการจะรออะไรสติลเดมมาป่าเรื่องอะไรเยอะจีส่ง account zone align ပါတာဖြစ်ပါတယ်အဲ့ဒီဟာကသူ steel goal ရဲ့ဒီ new bm ကဘာကိုအားပြုပေးတာလဲဆိုတော့ဒီ stainless steel goal ရဲ့ increase in strength and hardness ဒီကြာရှည်ခံပြီးတဲ့အခါကျတော့ဒီမာကျော်ဖို့အတွက်ကိုအထောက်အကူပြုပေးပါတယ်ဒီ steel ထဲမှာပါလာတဲ့ align အမျိုးအစားကို new bm လို့ခေါ်တာပါတဲ့ align ရိုးရိုး align မဟုတ်ဘဲနဲ့ new bm အမျိုးအစားပါတာပါနောက်တစ်ခုက titanium တက်တူပါပါမယ်ဒီ steel ore ကအဲ့ဒါကြောင့်လေးထူပြီးတော့ shape ဖြစ်နေတာပါအဲ့တော့တက်တက်လုံးမပြောနဲ့သားစင်ကြီးစက် USA โอทัดများစွာလေးပါတယ်ကိုမရေ USA โอทัดလေးတာမကြိုက်ဘူးဆိုရင်တော့လက်လေးရှောင်ပေးပါ USA โอทัดများစွာလေးပါတယ်တအားကြီးကိုခန်းခန်းနာနာထူးနေတာပဲကိုမရေရှယ်အောက်မှာအသားတစ်စိတ်တွေပါပါမယ်ဘေးမှာအသားတစ်စိတ်တွေပါပါမယ်အင်ဂျာမကြည့်ပြီးတော့ကိုမရေအဲ့ဒါတော့မမြင်အောင်ဆို ဒါကြီးကပရက်ရှာကူကမတုံးချင်ဘူးဒီတိုင်းပဲရိုးရိုးအသားပြုတ်တာလောက်ပဲစင်ပြေနော်ကွာရှစ်လက်မအမြင့်က၃လက်မခွဲရှိပါမယ်ဒါတိုင်းလိုက်တိုင်းမတိုင်းရသေးဘူးနော်ဒါလေးကဆယ်လက်မခွဲအမြင့်က၅လက်မရှိပါမယ်ရှင်အိုးအကြီးကိုတောင်းအသေး၅တောင်းမှာအိုးအကြီးကိုတောင်းအသေး၅တောင်းမှာကြိုက်တဲ့မီးစုံတိုက်ရိုက်ရပါမယ်ကြိုက်တဲ့မီးအစုံမှာကွာရေ သူက USA โอทัดလေးတယ်เนาะကိုမအောင်ပြောနေเนาะ GK USA โอทัดလေးတယ်မဇင်မာသူကဝင်းစီမှာကုန်းနံပါတ်မပေါ်ပါဘူးရှင်မခင်မာတီကအကုန်ယူပေးတယ်ကျေးဇူးများကြီးတင်ပါတယ်ရှင်မန်နာကြာပြီဘာမှပြန်မပြောတာမဟုတ်ပါဘူးမန်နေကိုတေချာကြည့်ပြီးဖတ်ပေးပါတယ်ကိုတန့်ကိုရင်ဝင်ဖတ်ပါတယ်တောက်လျှောက်ဒီမှာကြာလေတောက်လျှောက်အပေါ်မှာဝင်ပစ္စည်းရှင်းပြနေတဲ့အချိန်ဆိုလို့ရှင်အခြားသောစာလေးတွေကဝင်လာလေဝ
ဟုတ်ကဲ့ပါရှင်ဒီနေ့ကတော့ဒီကြာဆောင်နေတဲ့လူရှိပါဦးအကြာရှိတာပါပေါက်ပြဲရမရှိပါဘူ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 းအကြာရှိတာပါပေါက်ပြဲရမရှိပါ
Shui yang o kakai. Shui yang o adu adu bi bi bang da mi da pa. Bela nama ino apa ma. Dah momo ada siapa di lo. Da mi da pa dong yang siye. Ba o a brasha gu ga mi si lo guai gu mai. Okay. Chu che ti lo. Sa biao bong sin mi si. Aluminium o guai alu jua ba nya li ja san hin nu wa ru cha me so yin wi o de khna li ne pwat de aluminium phit de jua apu si ku mu a yan kaung ma de a la ja korea lo ba yi ya lo nyai ya lo wa tu wa khaw swae de wa yi pyauk sa de o ni ne tou na ba ba so a yan myan lo shui yang wa le to to la ai no guai tu phin li ma ro sin ya li shi ye no guai san chi myan ya li shi me tou tha ra ro ma shi u wa ka dong la ra ma lo o jin tha o jin thi dan khaw swae pyauk sa de sai cha u pya ba me ka pyo lu ya bi la 38 ba 33 ma 12 ba shin pyan pyo ba me 38 33 12 ba 38 33 12 ba kou number 4 ga dg dg color li ri ya a yang li ri ne ne li ma tu no ko o wa a myo sa ma tu lo intention mi bo mi ya au intention mi bo mi ya au no ko aluminium ga chan ne mi a kong ya de chai da ju ba 38 ga ma mya mo 38 ga mya moe ma mya mo wae ju tin la ma mya mo wa wae ju tin ba shin message li la pe ba shin 38 33 ne 12 ne ya ba au me 12 ga ma wi ma e 12 ga ma wi ma e 32 ကလေးပဲရပါတော့မယ်အပေါ့33လေးပဲရတော့မယ်မခင်မာဒီက all human လာကုန်ရေရွှေရောင်အတောက်ဆုံးရွှေရောင်အတောက်ဆုံးအငိမ့်ဆုံးဟာလေးပဲရှိပါတော့တယ်ကုန်ရေအဝါအိုးလေးရပြပြီးသွားပြီစောင့်ပေးပါအောင်နော်မခင်မာဒီမဝေမဝေမာအေးက12ရတယ်လေကုန်ကမဝေမာအေးက12ရတယ်မယူချင်ဘူးကိုတစ်ချက်ချက်ချင်းပြန်ပြောပေးပါရှင်မလာမြင်က12မှတ်ထားသေးရယ်နော်အဲ့ဆို12အသေးဆုံးလေးကမခင်မာဒီကโอเคပြီးရယ်နော်အဲ့ဆို
Oh, sorry, makin madi ya. All juga apa dia tu? Malam ni lembih awal, senin kelia. Wah, makin madi berita lagi tu, no? Senin kelia. All mana tu? Sorry, maaf tu lah. Asal tu sih, makin madi ya. All senin kelia, awak cie, tungsat tungsat yang lain barai sih. Intention ni awal, no? Kuarai aluminium, oh ya, intention ni awal. Wah, adik, no? Dah mesti tungsat dia tu. Dia awak tungsi hal ni awal, no? Adik, no? Wah, adik, no? Awak adik, no? Kuarai aluminium, oh. น้าต้องรีดออกมาช่วยยังโอ้โอ้เต้โอ้เต้ไอ้เอพยาวกะต้องทารุ่งเฮาหนีเลยฮะมาบุ้งน้องว่าลูกเวออกซิไดซ์เป็นอะไรเอพเช็ดได้ด่าบ่เนาะแล้วว่าเต้เสียจะบ้านั่นสั่นเลยจีจีนั่นสั่นเลยจีจีมันน่าสู้มาปูมันสู้มาปูมันอิงยิงตัวบ่เนาะกูว่าสั่นนี่กะคุ้มคุ้มอะไรสิมาปูละนั่นสั่นเลยอะมันเข้ามาดีอยู่ไหมเจ้าจุ๊มยัยเต้มาเองมันน่าเอาเยี่ยมวิเคราะห์อ่ะสักแก้มันดีว่าสิ Aluminium ore gua, intention ni yau no gua di ore, jai ore, tak ala dia. Pemain aluminium ore gua ni, jangan hobo, nguyang ni no, dah shui zing ni, jangan shui zing ni no gua, shui yang awal ni mahal gua, shui zing ni. Besi ya ati sesekali gua ni, bulu ayam bau no, dah lagi. Di dalam kaca bah dia tua aluminium alloy. Kula masih sih, emang aku cakap masih bahme, kuarin. Adik lewa, shui zing ni, kau nama kaji o, shui yang saya dia jadi lah. Shui yang saya dia ni siapa bang? Nali yang mai ini dia jadi, jadi mai ini macam ni. Shui yang saya kat, tak dapat dia lah, kuarin. Dah mai siapa? Shui yang saya dah tak dapat dia, no, kuarin. Saya kali ya, alat kali we. Jauh le ubah ni. Kali pun jauh le ul nasi uli jauh uli di bali piapa bau sih. Setelah mac, amin ah lila mac kau sih bami. Atau biu tak jenama sih dewi kau mai. Uang kerong ni lara pi deh jodoh. Oh sih ada ma bau no kau mai. Nasi dah mai sih bami kali ya. Two three arti mac caya ni deh caya sih no kau mai. Lanyu ni ne pi lay deh caya ni deh caya sih bami. Lanyu nali mac. Hula apa aje lah. Caya no. Di nari macam yang lidi ceri sih, mana aku hari. Nasi tung ni ba, macam itu etun ni dah lihat, macam ilalai zaman sekarang ni ba, wedu tu lah. Macam itu etun ah wedu tu ba sih, nanti aku tung nang cepa dia, minu cepen kau ni naja yang nampi pare, bukan ada malah bau, aku hari. Jadi ada tung hari bau nampi sih bau, nanti aku tung nang ceri u, live tu masih yang wili pilu biar mawa, ramah minau jadi saya yang bimbo sih bimba macam, indah sih bimbo mian bau, jangan mikau yang bare, macam ilalai zaman sekarang ni no, minta dia aku no api song pialai bare, no aku hari. มาพูดเรื่องมันบอกว่าเลยซึ่งมันเป็นแบบนี้กูว่าเลยลูกบอลอ่ะอ่ะไปบอลโอเคก้าวหน้าลีพี่ไปอยู่น้องเชลลี่ลีทัวร์ไปเชลลี่ลีอีเจอรี่อีเจอรี่ส่วนเล่มจีเนี่ยอีเจอรี่ส่วนเล่มจีเนี่ยเล่มจีอยู่เอเดเวเล่มเอเวอยู่เดมันเล่มมันเล่มลูวีพี่จูเน่จูเวอตานาลีเจมปัญญาอากงล้วน สั่งชิมยาลีดองตียามันชิชาวจุยเต้าอุบเชเดดมีสองยาเลยกวนเลยนอจีจุยเต้าอุรีอาดาเจกาโรตัวหินชัดเดมีผู้บ่มาดีสาเรจะเบื่อบ่ดีที่เทลุลาลาบ่เนาะตะกุยากิอุชิลาเลยตะกุยากิเบื่อลงจอดสิละเบื่อลงจอดสิเนาะปาเรกวนเบื่อลงจอดปาเรไปดูมีดาเลยไปดูมีดาเลยมันดีมาปอโรเซลละมาอันนี้งาชาวละมาชิเซชิบามีกวน ดาลีใจมั้งล่ะยังงาอัตตาลีเราเข้าใจไหมมีสองอย่างว่าเลยตัวที่จะได้ยาล่าสุดจะมาบลูพร้อมแม่เราไม่ตีเราเนาะมีสองอย่างว่าเลยลูซูนีมาเว่เก๋ตัวอัตวินเนี่ยมาหรอกว่าเลยสั่งชิมยาลีใช่ไหมมียาลามันตีกว่าเลยยูนิโอสั่งชิมยาลีแต่มีน้ำมีนี่ใช่ปีศาจเราดีมากกว่าเลยเป็นแบบกบายว่าจะเชื่อมาปงเจนสิยาทีนี้เราว่าไม่ใช่ ถ้าตัวเอพองเลยเอพองตัวนี้อ๋อดีไลน์นี้นี่สุกเอามาเก่าเนาะกว่าจะชักลีดออกมาจนเช้าจะตาเปลี่ยวเช่นอะไรดีเก่าเนี่ยลีเดียวเท่านี้เอาเท่านี้ส่วนดีเก่าเนี่ยกว่าต้องเอาหน้าเช้าเช้าต้องคนหน้าเช้าต้องสั่นนี้เช้าสักคนใจเดียวมีสองอย่างอ่ะตีสอรี่สี่ตัวลีลีพี่ไปพอชอบพอชอบลีมาเนาะกว่าไว้จะเป็นเนี่ยนี่เลยปอบลีเลยไล่ป้าเราบอกเนาะตัวไอ้จะหลัวไปหายซีจ่าเลยปอเราบอกเนาะกว่า
哦，没叮叮脚没了，这个一条圆了，没叮叮脚没了，那没一条狗尾巴嘞，没水对 rose linking， 那叫爱心，但你也没一条吧，叫乌嘞，嗯，哦，一路流血的，注意动力是吧的嘞，叫乌鸡嘞是吧的，叫乌嘞猪，太么不，太么孤单的孤独，这半个人那叫啥玩意儿关系，半个嘛，啥味啦，酸味呢？Sunflower ni, kuari. Dalam aluminium opi dia tuan intention low apa macam apa? Ati jangan yang mawa. Nanti kau ni nak kuari dia ni ya. Memang tu tuh mahu sing sing ni. Diamond coating, intention ni boleh ni. Takoyaki oshibari kuari. Shinyuli intention ni boleh macam apa? No kuari. Awan oga. Mau lagi dong, no kuari. Jana macam ni lah. Eram apa? Jadi ada sesama hobi no kuari. Jusnya, hu tung tanya pun nama apa? Biasa na way tu dia kuari lah. Hu jadi hu ada jatuh showroom a jalan dah nyonya masuk lu mahobi no kuari. Showroom a ni punya macam alu lain le. Aisy bayang awam awam kuari. Eh jam lu. Dah nasani number one, nasani number two, nasani number three. Awan o intention miao le ubay awam. Kau nama gak JJ. Atu ini masih ya pun ya tak kumam siapa. Tung tanya pun nama tu mama bawa. 1, 2, 3 ni memang bila kuari. 1 ni kan memang cecah, memang sweet dia 2. Makai sebelum ni cah tera dia 3. Sebelum ni tera memang makai ya. Ya bila memang sweet dia 2. Ameli. Number 1 ni kan memang cecah ni. Kau lu apa ni jadi dah ni udah dah. Oh dah sudah zili dah mung kuaya sate. Macam yang dia kuari. Google mabau no. Oh dah memang dah way tu hang ni lah. Kita nak apa sih? Way tu jessu ya. Wah pih masuk. Dia era balik. Mee, udah lah, bila lu dah mialu, mau ibu lan dali yo, okay. Dali solusi, cakap piu piu, hee, caca ni awal teri, thamin caca, jigan le cakap lu dah, no, gua, mii kandang teri thai. Dah ram mii, kandang, ayi jem, jigan thamin jigan cakap lu dah, so kandang ni ram mii, abah mau bau mii ram mau bu, mii kasama, amang tu dijui itu. Negu gas mibo ne, thami ikan cahda asing biri cang belu cahre soali bo, sih tharap je bari, thami pangu melu wene cuy itu ne cahda libo no, alu cahce mew, di cuy itu we thari mari piopi ba, kandang bo piopi me, mau we thari mari mau bo piu no, kuari, si lama, caw lama, sorry, ngah lama ne, si seisi ba me, ati jaya ba me, si ama bau kuari, di tang kue ba si 4, 5, o a 2 le. CC 2 ni, kau nama kah RG, jadi itu dia kuari dollar 60 kena sesuai zin ni zon ni ba, pemang ini jual lusin, tengen ni cipa be. Tadi ni yang masih lor kuari, tadi yang mawi bulan jadi 45 liya, malu zin kini yang nak jadi, malu zin kini cili lor kuari. Tule kau nama macam. Kandang, kandang awali. Siapa dia mengali? Apa dah lulu? Dapat dapat dong. Siapa dia kongali? Alia. Apa iba kongali? Kandang ni dia kali salimnya si tuan. Like kami jarau salimnya si tuan. Mengal like live pun mula ni nawa. Tiap mula pula live. Dua dua ada, dua dua baca live. Alam live apa? No. Mama le mimpi saya la le mahu bau. Tiap mula pula live luce nawa. Tui ni mah alam clear kuari, pini di cek siye tua, pini mah di lu sinyal ini siye kuari. Jadi, tua biar nak ku apun ni mah era siye, apun ni mah ajaun bani ye kuari, cai mah juga nak kuari dia uli ada tenshari, tapi apun mah di lu ajaun ni bai, ajaun ni bai. Jadi macam ni shopi bami, jadi kau ngadang nak tau macam juga bami kuari 5-2 mah kasi ya. Cakapan ni ni apa ni? Mana kau ni? DY, ngazan ni pergi juga me. Cetak apa bulu ni? Tuh ada sah ni, cetak cetak apa sah? Ini yang kelir ni. Tadi kan mai ini tu beri, jisu ni apa ni? Mari kau ni. Tiap apa juga, okey. Do kaka, do bahati ni. Mama mabari, pung mabari hati ni. Do kaka share bila, auto share. Jisu jemari. Jauh apa macam ni? Agul lawi kau ni. Tapi ane lawi. ตาเราเย็นอะไรใจชมมาเย็นตัวตัวเวเซว่าใครนี่สิกะคลิ้งเย็นเย็นเลยได้เลยอ่ะเย็นเย็นเลยจู่ละ
PMR error ပါတယ်သူကအာ error ပါတယ်ဟိုးနောက်မှာလက်ညှိုးလေးကြည့်ပြီးနောက်ကဟိုးနောက်မှာအပြောက်လေးတစ်ပြောက်ပါတယ်ဘာဒါမယူနဲ့တော့ဒီဟာ error မကောင်းတော့ဒါမကောင်းလာပဲလာလာတင်နိုင်ဖတ်ပါတယ်တဲ့ကျေးဇူးအများကြီးတင်ပါတယ်ကိုမရီကိုမရီပဲရှိတာဝင်းမှာကျုပ်လေးအိုးရှိသေးလားရှိသေးရဲ့ကိုကနည်းနည်း15မိနစ်လောက်နေမှပြန်ပြမယ်နော်ကိုကကျုပ်လေးကရှာလို့နည်းနည်းရှို့ထားရတာကြောက်ဦးလာပြီ17လက်မှကွယ်အမြင့်က3လက်မှရှိပါမယ်ဒါကတော့ဟင်းချက်လို့အကောင်ဆုံးတခါတည်းကြောတာလှော်တာဆိုလဲအားရပါရလွတ်လွတ်လပ်လပ်လုပ်လို့ရတယ်ကြက်ဦးကထွက်ပြီလားဒီပွဲလုံးထွက်ပြီလားဟောရှိတယ်လို့ပြောလို့ရှိရပြောလဲလျှက်စစ်နဲ့ပဲရှိတာတဲ့ကိုမကြီးလျှက်စစ်နဲ့ပဲရှိတာပါတဲ့လျှက်စစ်ပလက်တက်နဲ့အိုးပဲရှိတာပါတဲ့ဒီပွဲလုံးကြောက်ကြိုက်တဲ့မီးစုံရပါမယ်စင်ရပုံးရပောက်ပြေးရဘာတခုမှမရှိစိုက်ကောင်းတယ်ကွာ48ကုန်းနံပါတ်က AY စိုက်အကြီး48000 AY မှာတာကိုယာကီလေးကလျက်စစ်ပလက်တက်ရတဲ့ဝမ်တန်မိန်တုံးခံရတဲ့ဟာပဲရှိတာပါတဲ့။အော်ဒီနားမှာပုံးရပါမယ်ကွာလေပုံးရပါတယ်မင်းမတွေးလိုက်ဘူးရှော့ပေးမယ်နော်မက်ဆင်မှာတိုးယူတယ်43ပဲယူပေးပါဒီနားလေးမှာပုံးရပါသွားပြီကွာလေမင်းခုမှတွေးရမဇင်မာတူးနော်မရီတရနောက်ကြမအေးအေးမရွှေတေးလေးနောက်ကြ43ပဲယူပြီးပါဒီနားလေးမဇင်မေဦးအခုကတွေ့တာလေးရောကောင်ကမဇင်မာတူးကဝယ်သူတိကောင်မအမင်းကို43လေး43000ကျပ်လေးဆံဝင်လေးလွှဲပေးရမှာပါခုနပုံးရလေးပါလို့မယူချင်လဲမင်းကို live ထဲမှာပဲပြောပေးနော်ဗောက်ချပို့တော့မှနောက်ရက်ဗောက်ချပို့တော့မှ cancel မလုပ်ချင်းမြင့်ကူညီပေးပါရှင်တူကအလူမီနီယံကိုရယ်ဖြစ်တဲ့အတွက် intention မီးကိုလုံးလုံးမရโอทูเรกอตติ้งทูเรกงอะไรปิสิจีเรโอทูกอตติ้งทูปิสิจีบาเรตัว48เพ17ละมะควยอเมงา3ละมะควยสิบาเมนูเมถ่าเรเปลี่ยนเมถ่าเรเนาะ48มังเหงลีดาเลียสตีโอทูเจ17ละมะอเมงาละมะสตีพงสิลาตะมีเยโอเคมังเหงลีอ่ะนิดสิบาพอပါလေနဲ့စတီးဝိုးတွေကအပေါ်ဆုံးပဲကိုကပြန်ပြပေးပါမယ်ခဏလေးနော် non stick လေးကစောင့်နေကြာသွားလို့ကိုကတွေတော့ diamond coating ရဲ့အသာချက်ကတော့ကိုကတွေတော့ jewel ball ပို့ဖြစ်တယ်ပန်းမွှဲတာပန်းလေးနဲ့ပြန်အာမဟုတ်ပါဆိုရင်ပန်းပွှဲထော်တာမရောက်ဘူးကန်တော်ကြီးမြောက်တာ6နှစ်လောက်တောင်ရှိပြီမင်းမျိုးကနေပြီးတော့ diamond coating ကသူက high heat ပေးလို့ရတယ်သူ့ရဲ့အသာချက်ကကိုကတွေ high heat ပေးလို့ရတယ်ပြီးတော့သူကပို့ပြီးအကြမ်းခံတယ်အဲ့လိုပောက်ပြဲရတို့ဆင်းရတို့ကတော့မထင်လွယ်ဘူးပေါ့နော်ကိုကတွေမထင်လွယ်ဘူးသုံးတာကတော့ non stick oil တွေသုံးတဲ့အတိုင်းပဲသုံးရမှာပဲဂယူးဆိုက်ရမှာပါပဲကြိုက်တဲ့မီးစုံရပါမယ်ဒါအိုးအပြင်ဘက်ပတ်ပတ်လေလေးကြည့်ပေးပါရင်းနှွေးအိုးလေးတွေအပေါ်ဆုံးပဲကိုကကြီးရှိပါတယ်မပြရသေးတာပါအိုးလေးတွေကတော့ဘူးနဲ့မလာပဲဂရုံးလာတာဖြစ်တဲ့အတွက်ဘေးလေးတွေမှာပွင့်ရလေးတွေရောရှိတတ်ပါတယ်ကိုကအတွင်းထဲမှာတော့အသုံးထားခြင်းမရှိပါဘူးမရှင်းသက်မေးလေးတွေမန်းတက်တယ်ဘာလေးယူမလဲအိုးလေးဒီနေ့ကအိုးဟဲ့ဒါလှတယ်ကိုကကြီးသို့တော့သူကတော့ intention မရအောင်အလူမီနီယမ်နဲ့အိုးဇွန်ရွေးတယ်ဒီအိုးတွေဇွန်ရွေးတယ်နော်ကိုကဒါ non stick အိုးတွေဇွန်ရွေးတယ်သူကကြည်ကြောင်များတယ်เนาะကွာဒီအိုးတွေက49အမဲနံပါတ်1မီးကိုးနံပါတ်2အမဲဒီမီးစုံရမီးကိုးဒီမီးစုံမရ intention မရ CE မီးစုံရမီးစုံမရ CE 49နံပါတ်1 49နံပါတ်2ပါရှင်ဒါကတော့ non stick ချက် O ပါမရွှေမီက2ယူမယ်မနက်လာဆိုက1ယူမယ်ကျေးဇူးများကြီးတင်ပါတယ်ကွာရေnan stick o ne ma ma so lo kwai da di nan stick ma hou bu no kwai nan stick ma hou bu tu ga pyauk paung o pyauk paung o jwe yi tou o a me shi ma yang twa jwe tou phyu phyu lat la le de ai lo myo a me kwai pyauk paung o nan stick o ma hou ba ma hou ba mi a song ya ba me o a thu ba takoya oh sorry sukiyaki yo ga hot pot le hot pot bu ma la mauk chai tu naw tu ga kong ga paung me so yin saka ne sin pi ba me brand က Sanko ပါနာမည်ကြီး brand ဖြစ်ပါမယ်ဂျပန်မှာလက်ကင်မှာအသားစိတ်ပါပါတယ်အင်ဂျင်အသေးတန်ရှာနေမှာဆိုလို့เนาะကိုယ်ကဈေးနှုန်းလေးက59တာတော့ EG 59 Sanko brand လို့59တာပါဆယ်လက်မခွဲအမြင့်က3လက်မရှိပါမယ်အမြင့်ခုနပြောလိုပဲကိုယ်ကအပေါင်းအုပ်ဒီပိုင်းထည့်လို့ရမယ်ပေါင်းတာပြုတ်တာအဆင်ပြေပါမယ်နောက်ထပ် hot pot ဒီပိုင်းအဆင်ပြေပါတယ်ရှင် non stick o မဟုတ်ပါเนาะကိုယ်ကဒါ59မှာမရွှေသွေးကြိုက်တယ်ဒါလေးကကျေးဇူးအများကြီးတင်ပါတယ်မီးစုံရပါမယ်ရှင်အိုးအထူပါနှစ်ထပ်ပေါင်းကဒီလိုရှိတယ်ကွာလေ
Jiang. Jiang will be a baby. My job high, including baby Jalua. Saga. A twin. Do our pin a tamaho, worry. Jaua cooling that halua, worry. Indention me will my ya. Indention me will my yao, no worry. Not tap. Still got a two even. Main don't need the baby by own, never mean ya. Mamie, I'm near Jessie, my pure Halila, go up. Jessie, be go up, messing Yali, my Jessie, my pure happy washing, the tower got Jessie by Mawa, Taliwa, worries, in only Gangaza Gova, Nadan go round jet, pin a tam mahoba, worry, Oga a tuba, indention me will maja babu, a pound a pure yabame, DT as a gap, pure dog, enjoy OG, mohinga, right, chalet, simply rame, go number liga, DB, DB. มาเขียนมาด้วยมิงลาวะกลูริก้ามันบ่บาเลยใช่มันตีสุจาอุลีเปลี่ยนจาไปไหมเนาะกูว่ามันจะมาดูจาอุลีอุลีขนาดสองปีบ้างกูว่าอีตาลีสองปีบ้างเนาะงาจาอูอ่ะปังอูงาจาอูตัวช่วยสีดำมาหูดอกกูว่าไซส์ตัวจีเลยจีนุ้ยกี้เอาไว้ช่วยลูกยาตีละตัวอะไรก็ไม่รู้เนาะไซส์ตัวเนาะจีนุ้ยกี้เอาไม่ละกูว่าจะอุลีว่าขนาดเปลี่ยนสามเมย์กูว่าขนาดลีบ้าเมย์จีนุ้ยกี้เอาลีเปลี่ยนอะไรเช่นรู้ปะคุยซิงตัวอะไรตัวอีกบ่อยไฟฟ
see ya mate mieng ni ji be no kwa da so 3 liter bo number 3 a the ma phyu phwe tan sin one two three ordinary မှာကောင်ရီ तू အချိုင်ရလေးရှိပါမယ်လက်သေးနဲ့စိတ်ထားသလိုလက်သေးနဲ့စိတ်ထားသလိုချိုင်ရလေးတစ်ချက်ရှိပါမယ်ပထမအဆုံးစပြတာလေးက23ဒုတိယလေးက18ပါကောင်ရီနောက်ဆုံးလေးက16ပါ23 18 16နောက်ဆုံးက intention ရအကုန် intention ရနော်ကောင်ရီကြိုက်တဲ့မိအကုန်ရပါမယ်ကုန်းနံပါတ်က RB အခုပြသွားတာဒီအကုန်လုံးက whistling board ရင်နွေးပွက်လာလို့ရှင်ဒီကနေရွှွှွှွှွှွှွှွှွတန်မီရဲ့အိုးတွေဖြစ်ပါတယ်1 2 3ပါဈေးမတူပါဘူးဟိုကနေ session လေးကမခိုင်တဲ့စင်ဖြိုးယူမယ်23ကမ violet moon ယူမယ်16ကလေးပဲကြံခဲ့ရှာပြီမဖြူဖြူနင်း16ယူမယ်ခုပြသွားတဲ့အိုးသုံးလုံးစလုံးကကြိုက်တဲ့မီးအစုံအကုန်ရပါတယ်ရင်နွေးပွက်လာရင်အတန်မီမှာပါနော်ဟိုကနေကျေးဇူးတင်ပါတယ်ဒါဂျပူလေးတွေဂျာမန်အုတ်ထုတ်လေးတွေလို့ဂျပူလေးတွေကြိုင်ဂျပူလေးတွေကြိုင်ဆိုတော့ဖင်ပြပြလေးအဲ့တော့အခြေခိုင်းနေအခြေငိမ့်နေရုတ်တရက်အိမ်မှာကလေးတွေပိုင်ရှင်လေတိုင်းမိပြီးပြုတ်ကြပြီးရင်နွေးဦးမီးလောင်ရင်နွေးပူလောင်တာတော့ဇလန်းမရှိတော့ဘူးကွာတူကနောက်တစ်ခုကတော့ input output ကတစ်ခုပဲထည့်လဲဒီတရပဲထွက်လဲဒီရပဲเนาะကွာလက်ကင်လေးကလက်ညှိုးလေးတစ်ချက်ကိုရတယ်ရပါပြီရုတ်တရက်မီးအကုန်ရပါမယ်ဒါလေးက 2.2 liter ဆန်ပါမယ်ဒါကတော့လီတာမရေးထားဘူးတော့ကွာလေဒီဘက်က 2.2 ဆိုတော့ဒါလေးက1လီတာလောက်တော့ဆက်မယ်တင်သူလဲ intention မျိုးကိုရတယ်အကုန်ရတယ်ဒီနားမှာခြိုက်ရလေးတစ်ချက်ရှိပါမယ်ပထမပြတာလေးကတစ်ခွဲကွာလေဒုတိယပြတာလေးကဆက်နှစ်နှစ်အိုးစလုံးကကြိုက်တဲ့မီးရတယ်တစ်ခွဲရယ်ဆက်နှစ်ရယ်တစ်ခွဲက 2.2 လီတာဒါလေးကတော့1လီတာလောက်ဝင်မှန်းလိုက်ပါတယ်စာမရေးထားလို့ပါကုန်းနံပါတ်က DC တိခွဲလေးကမနန္ဒာစိုးကြိုက်တယ်စနစ်ပဲရှိတော့မယ်ကွာလေစနစ်ကမမေသူဝင်ကြိုက်တယ်ယေစုမြားကြီးတင်ပါတယ်မကက်အိုးကပြန်ပြန်ပြအောင်ပါကွာကွာမြန်အိုးအဆုံးပြနေတာမလို့ပါရှင်ကဲတန်အိုးလာပါပြီတန်အိုးကတော့ကွာလေအသားတို့ကတော့ပြုတ်တဲ့အခါမှာတန်တက်လဲရပြီသားဖြစ်တယ်ခန္ဓာကိုယ်အတွက်လိုအပ်တဲ့တန်တက်အားနည်းနေတာပဲဖြစ်ပြီးခန္ဓာကိုယ်အတွက်လိုအပ်တဲ့တန်တက်ကလည်းဟင်းချက်တဲ့အိုးကနေလဲရနိုင်ပါတယ်ဒီတန်အိုးတွေနဲ့လည်းဘယ်သူမှနေတိုင်းမချက်တာမချက်ဖဲမချက်တာမစားတာဖြစ်တဲ့အတွက်လိုတန်တက်လွန်ကဲတာမျိုး
over ဖြစ်သွားတာမျိုးလည်းမဖြစ်ပါအောင်နော်ဘောရတခါတလေမှငါးဆံပြုတ်လေးပြုတ်တာမျိုးအမဲသားဆံပြုတ်လေးပြုတ်တာမျိုးအမဲ stew ပေါ့နော် stew တို့ကတော့အနီအောင်အသားတစ်ပိုင်း stew လုပ်တာမျိုးဆိုလို့ရှိရင်လည်းအရင်ကောင်းပါလေတန်အိုးတွေကတော့ပြီးတော့အပူချိန်ကိုအကြာကြီးထိန်းထားပေးတာဖြစ်တဲ့အတွက်ကောင်ရီဟင်းကအခုမီးဖို့ပေါ်ကချလိုက်ရင်တောင်မှတော်တော်နဲ့မအေးသွားတော့တဲ့အိုးမျိုးတွေဖြစ်ပါတယ်တန်အိုးအထူအလေးတွေဖြစ်ပါတယ်ဆယ်လက်မအမြင့်က3လက်မရှိပါမယ်ရှင်းလက်မအမြင့်က2လက်မခွဲရှိပါမယ်ဒီတန်အိုးတွေနဲ့ဘာကောင်းလဲဆိုတဲ့အခါကျတော့ကိုယ်ကမုတ်ဖုတ်တာပဲဖြစ်ဖြစ်နောက်တစ်ခုကတော့ hot pot လုပ်တာပဲဖြစ်ဖြစ်နောက် deep fry စီကြောအိုးလုပ်တာပဲဖြစ်ဖြစ်အကုန်လုံးအဆင်ပြေပါမယ် calcium skillet ကောင်မင်းတို့ content ပို့ပေးပါမယ်ရှင်ကဲမဲကိုပြောင်းနေရောပဲ4,800ဘူးနဲ့လာလို့ရှင်10,000ကျော်ပါမယ်ကိုယ်ကသုံးသောင်းရှစ်ထောင်ကြိုက်တဲ့မီးဆောင်ရတယ်ထင်းမီးနဲ့ချက်လဲအရှင်ပြေရင်တော့ကွာ4838 rust တခုမှမရှိအပြောက်တစ်ချက်မှမပါပါဘူး300အချင်းမရှိသေးပါဘူးမ300သေးတာဖြစ်တဲ့အတွက် seasoning လုပ်ပေးရမှာပါကွာမမင်းမြမူကမန့်ပေါ်ပါလေမပတ်မြက်ရင်ရင်နွေးအိုးတဲ့ပြန်ပြပေးမယ်နော်ကွာခဏလေးစောင့်ပေးပါဒါလေးကမခိုင်ခိုင် ADN 48လေးကအဖုံးလေးနဲ့38ရပါအောင်မယ် 38တန်အိုးအထူတွေပါနော်ကွာရီတန်ကြီးတစ်ချက်ကလေးတောင်မပါဘူးဒါလေးကမမယ်ရွှေချိုက်လေးကျေးဇူးတင်ပါတယ်ဘယ်နန်စတစ်လေးပြန်ပြပါပြီအဲ့ဒါလေးချစ်ရလေးဘိမုံလောက်ရမှာဘိမုံကွာရီဒါလေးကကိုအိမ်မှာကိုတာတီကိုသူစီတန်တန်လေးနဲ့နော်မုတ်ပြတလက်တို့ဘိမုံလို့လောက်ရမှာဒီနာအဖြူလေးရပါလေးရောဒါလေးကဝက်တ िश ူလေးနဲ့တော့ရင်ပြောင်းလဲချင်ကဲဒါပါထားပါတော့ error ပေါ့နော်အဖြူပြောက်ကလေးပါမယ်ကွာရီအဖြူပြောက်ကလေးဖြူပြောက်ကလေးတစ်ပြောက်တော့ရှိရအစ်စ်နော်ဦးကတော့ဦးလေးကအစ်စ်ကလေးဘိမုံဖုတ်ချင်စရာလေးကြက်ဦးလေးကြောင်မယ်ဆိုတော့ဥစားလေးပေါ့နော်ကိုယ်နောက်တစ်ခုဒီမှာပါသူ့မှာတော့ပိုးရလေးတစ်ချက်ရှိနေပါတယ်အလင်မှာအိုးထက်ထားတာဖြစ်တဲ့အတွက်ဦးကအသုံးပြုထားခြင်းတော့မရှိဘူးကိုယ်ပိုးရလေးတစ်ချက်ရှိပါတယ်ကြိုက်မှယူပေးပါမယ်လက်ညှိုးနှားလေးကြည့်ပေးပါနော်ကိုယ်ပိုးရလေးတစ်ချက်ရှိပါမယ် intention မီးဖို့မရပါဘူးကိုယ်ဒီဟာလေးကိုယ်ဘာမှဖြစ်နေတာမဟုတ်ဘူးเนาะအထဲထဲမှာလေသူ့ရဲ့အရေးဝင်းနေလို့ညစ်ပတ်တဲ့ဆက်ပြာရေးဝင်းနေလို့အရေးဝင်းနေတာလေเนาะအရေးစားနေတာလေ error ပေါ့เนาะကိုယ် seasoning လောက်ပုံလေးက messenger မှာ content ပို့ပေးပါမယ်ရှင်အကယ်၍စိတ်ဝင်စားရဲဆိုလို့ရှင် page ထဲမှာ can science skillet ကို seasoning လောက်နေဆိုပြီးရခါကျတော့ရိုက်ရှာလိုက်လို့ရှင်ထွက်လာပါလိမ့်မယ်မင်း live ထဲမှာပြောရင်ကြာအရန်ကြာလို့ပါဒါက3000ခွဲကိုယ်ရီဒါလေးက8000ကုန်းနံပါတ်လေးက OR 3000ခွဲရေ8000ရေပါ non stick O ဖြစ်ပါတယ်oh sorry 3000ခွဲ zero shop ပြရမှာလေးမင်း sorry เนาะကွာ zero shop ပြမမေ့သွားလို့ error ပါတယ်နှစ်ခုပါတယ်ကွာ28ပဲယူပါမယ်မေ့သွားလို့ပါ10လက်မခွဲအမြင့်က2လက်မခွဲပါ6လက်မ3လက်မ8စိတ်ပါဓာတ်သားဘူးလေးတွေပါရင်မတင်သွားကြီးအများကြီးပဲပြန်ပြောပေးပါအောင်တမီးဈေးနှုန်းလေးက28ရေ8000ရေပါမန်လေးတစ်ချက်လောက်ကြည့်ပေးပါ28 8000 8000လေးကမဆာလေးယူမယ်28ပဲရှိပါတော့မယ်ကိုမရီ28လေးကမခင်ခင်ချိုးမခင်ခင်ချိုးမပတ်မြက်လေးတော့ကြာနေတော့ဓာတ်သားနဲ့ဓာတ်ဘူးတွေပြပေးဦးနော်ဓာတ်သားနဲ့ဓာတ်ဘူးတွေပြပေးပါဦး grill pan ကိုမရီတန်အိုးပါ grill pan တန်အိုးပါအစ်စ်ပါအဝင်ထဲမှာလည်းရတယ်မီးတိုက်ရိုက်လည်းရတယ်အပြောက်တစ်ပြောက်ရှိပါမယ်စီတုပ်လိုက်ရင်တော့ပြောင်းသွားပါပြီ error ပါပါတယ်အပြောက်လေးတစ်ပြောက်ရှိရနော်ကွာရီတန်အိုးပါဒါလေးက32ပါကွာရီ grill pan အကင် band DO အဝင်ထဲမှာဆို standard size လေးပုံမှန် oven ထဲမှာဆိုရင်ဒါဝင်နေနော်ကွာရီဆယ်လက်မပတ်လေအမြင့်ကတစ်လက်မကြော်ကြော်လေးရှိပါမယ်တန်အိုးအပေါ်က black carbon steel အုပ်ထားတာဖြစ်ပါမယ်အပြောက်လေးတစ်ပြောက်ပါပါမယ်ကွာရီအပြောက်လေးတစ်ပြောက်ပါပါမယ်ဒါစီဝသွားလို့ရှင်ဒီအပြောက်မရှိတော့ဘူးเนาะကွာရီ။ကြောက်ဦးကခဏနေမှရှိပါမယ်ကွာရီ။အခုလောလောဆယ်မင်းဟွာလေးပြမလို့ပါ။ဓာတ်ဆန်နဲ့ဓာတ်ပူလေးတွေပြမလို့ပါ။ဒါလေးကမက်ရွှေတေးကြိုက်တယ်။ကျေးဇူးအများကြီးကျေးဇူးပါတယ်။ဓာတ်ပူ။မအင်းနဲ့သာထမင်းချက်လို့ရတဲ့ဦးလေးဒီခဏဆောင်ပေးပါကွာရီ။မင်းဓာတ်ပူလေးပြလိုက်ချင်လို့ပါ။တဘူးလာပြီကိုမရ1လီတာဆန့်1လီတာဆန့်ရွှေတဲအိုးမရှိပါဘူးပုံသွားပါပြီရွှေတဲအိုးလေးကုံသွားရှာပါပြီဇိုဂျီရူရှိလာတော့ပါအပြစ်မရှိဘူးเนาะ
အပြစ်ပြောစရာမရှိအယောင်ကပါအယောင်ပဲပန်းဖြူနုနုလေပန်းဖြူနုနုလေအိုးတီးတန်းနေပါရှင်ဒိန်ချင်ကျွေးပါတယ်မမခါခါကြီးခွက်လေးလိုက်မယ်ထင်လို့ကွာလေနှလုံးတွဲထားပါလေဘန်းလေးလဲလိုချင်ရှိပါမယ်ဘန်းကလည်းအစ်စ်ပါအားလုံးဈေးတက်တက်စီပြောပေးပါမယ်ကွာလေအကုန်ယူချင်တော့ all နဲ့တွဲမှန်ပေးပါရှင်အကုန်မယူချင်လဲကွာလို့သဘောပါဓာဘူးကဇိုးကြီးရူရှိဖြစ်ပြီးတော့အတွင်းနေရဂျက်ဆန်ဒိန်ချင်ဒိန်ချင်ကွာလေဂျက်ဆန်တလီတာဆက်ဓာသားနဲ့ကွာလေဇိုးကြီးရူရှိ48000ခွက်နှစ်ခွက်က8000ဘန်းက8000 2ခွက်နှစ်ခွက် 8000 1ဘန်း 8000 2ပါအကုန်ယူ all ပါရှင် kg အစ်စ်တိုင်းရတာပါဓာဘူးလေးကတော့ error အနာစာအပွန်းပက်သုံးထားတဲ့ဟောင်းနေတဲ့ပုံမရှိချပါဘူးဇိုဂျီရူရှီယိုမှာဂျပန်ရတာဖြစ်ပါတယ်ကြိုက်တာယူပါကြိုက်တယ်လို့ယူပါမလာမြင့်ကအော်ပြီးကျေးဇူးအများကြီးတင်ပါတယ်ကိုကြီးဒါလေးကမလာမြင့်ရပြီနော်မင်းတဲ့ရန်ကုန်တော့နည်းနည်းအေးလိုက်ဒီမှာတေးချင်းသွားတော့နန်းနေရန်ကုန်ကနည်းနည်းပဲအေးသေးရမင်းကစိတ်တောင်ညစ်နေပြီအေးလုံးလုံးညကြလဲကိုမနဲ့ကြတော့လဲကိုရီလက်တွေနားတာကွန်ရရဲ့ဆောင်းကြီးကခြုံရတော့လေတအားလေဟိုဟီတာလေးဖွင့်အိပ်ဖို့ကြမီးရမလားအဲ့လိုဇလန်းဒီမှာက तू ကအိုးကတော့ဘူးကတော့အစ်စ်ရဲ့ကွန်ရလက်နှလုံးစာလောက်ချိုင်ရလေးပါကြည့်ရတော့စိုးလာကွန်ရတော့မစိုးထင်တာပဲမင်းတော့လေဒီမှာလက်နှလုံးစာလောက်လေးချိုင်ရလေးပါပစ္စည်းကဂျပန်အစစ်တလီတာဗာဒစိတ်တုံးတိုင်ဂါTiger Jackson ကွာလေ Tiger Jackson ဒီဟာအယောင်လေးက cream လေးလိုက်လို့ခြိုက်ရလေးလည်းနှလုံးပါရင်တော့ကွာလေခွက်နဲ့ယူချင်လဲရတယ်မယူချင်လဲရတယ်တော့ကွာဒါကဘန်းကွာလေသူ့ချီချီချီပဲက Tiger လေးကမင်း38ပဲယူပါမယ်ခြိုက်ရပါလို့ error ဈေးပါခွက်က12 12000ဘန်းက8000ပါရှင်38 12 8000မှာအကုန်ယူရင် all နဲ့မှန်ပြီပါအကုန်မယူခြင်းလည်းရပါတယ်ကိုကလေ GA လိုက်တယ်မတိန်တော့ all ပြီးတယ်ကျေးဇူးအများကြီးတင်ပါတယ်ကိုကလေ GA ဂျာအရန်ပူရဲတဲ့ကိုကမင်းတို့ဓာဘူးတွေကစမ်းမိတာနော်ကိုကလေဓာဘူးတွေကအရန်ပူရဲတဲ့စမ်းတာလीအကုန်လုံးစမ်းပြီးတာအရန်ပူပါတယ်တဲ့ဒါဘူးအရှိလေး compact ဖြစ်တာပေါ့နော်ထထရတာလေသူက stainless steel double wall နဲ့လာပါမယ်ဓာတ်ဆန်မဟုတ်ဘူးနော်ကွာလေအရန်ပူရဲ့တဲ့စမ်းပြီးပါပြီတဲ့အရှိပါတဲ့အော်သူကအောက်ကအသားစိမ့်နဲ့ made in korea တဲ့ကွာလေဥပါတို့တိုင်းပြည်ရကိုရီးယားတဲ့တော့ stainless steel ကွာလေဒါကတော့ခွက်ကလေးတွေကလည်းသူကတူလေးကရှည်ရှည်ဆိုတော့မင်းခွက်လေးတွေကလည်းရှည်ရှည်လေးတွေထားပါလေခွက်လေးတွေက၄လုံးကွာဒီပစ္စည်းကြီးပဲเนาะကွာ၄လုံးဘန်းပါလားဘန်းလေးကတဘန်းပါပါမယ်ကွာဓာဘူးလေးကြီးပဲက2000ခွဲဘန်းလေးကဘယ်လောက်လဲဘန်းလေးက9000ခွက်က8000မှာကုန်နံပါတ်က OE ပါရှင်ဘန်းကဒီအောင် 9000 နံမှာဓာဘူး2000ခွဲခွက်၄လုံးက8000ကြိုက်တာယူပါ stainless steel ပါကွာ2000ခွဲလေးကမတွဲမှာ25ဒါဆိုမင်းစီမှာ8000နဲ့9000ရှိပါအောင်မေဒါပါသွားပြီအဲ့တော့ခွက်လေးတွေက၄လုံး8000ရယ်ဘန်းက9000ရယ်ကွာ9000ကမက်ဇင်မှာတိုးယူမေခွက်8000ကြံပါအောင်မေခွက်ရှည်လေးတွေစောင့်ပေးပါအောင်နော်ဒီခွက်8000လေးရှည်အောင်မေနော်ကွာဘန်းကမက်ဇင်မှာတိုးနော်မရှင်ညာလေးလာပြီလားလာပြီနောက်ခုတရားလေးအယောင်ကဘာဒါဘလို့ပြောကြေးရောင်လေးကွာလေကြေးရောင်လေးလှတယ်ကြေးရောင်လေး noble crown နဲ့ကြေးရောင်လေးသူ့မှာဘယ်တော့တော့ပြမင်းရေစုကမှာသူ့မှာဒီနားလေးမှာနည်းနည်းလေးပွင့်ရလေးရှိရယ်ကွာလေအယောင်လေးအဲ့လိုပြက်တာလားဆိုလဲတော့မပြက်ဘူးနော်ကွာပွင့်ရလေးရောရှိရင်တော့မင်းလက်တန်းသားလေးကြည့်ပေးပါကွာကြိုက်မှယူပေးပါနော်ဒါလေး तू လည်းတလီတာဆက်မယ် तू ကဓာတ်ဆန်ဓာတ်ဆန်ကွာဓာတ်ဆန်ဓာတ်ဘူးဒီခွက်လေးနဲ့ချစ်လို့လေဒါလေးနဲ့တွဲထားရယ်ကွာရေနွေးချမ်းတောက်အောင်လို့မယူချင်လဲရရင်တော့မင်းတက်တက်စီပြောပေးပါပါဈေးလေးပြဘန်းကလည်းအစ်စ်ဘန်း8000ကွာဓာတ်ဘူး33ခွက်ကလေးက4000နှစ်ခွက်ကိုခွက်ကလေးကနှစ်ခွက်4000ဘန်းက8000မှာ
W 33 Kau nampak liga UC UC Mesti nua all jumeh Jisum yang ini demari Kauai Cis jali Dasan no dasan Oh dia mesti nua dasan Mereka beri kati Takar 1.5 liter sama mere W ekonomi Sambi da pibari Kauai Tua li minu dia li Di nama sinya li si itu Kauai Buat ati di mana sinya li balai Bujian ti lah How ma bu nak kauai Pelat tu dah bukan siu. Andi, Andi nai nai wuih, masih siu doh. Double wall stainless steel, cukup hitam sih, mekoi kau ni. Buat ati ye, dia nolih. Terus jin pon lah lo. Bulian nasi ni payu me, nak kau air azin nasi ni. Pakai ya kau natau ngaya payu. Pakai ya kau natau. Pakai ya kau natau, pakai ya kau natau ngaya bawa, ngalau bawa me dah nasi ni pay. Kau nampak O U W ni dia minum sambi macam nak pi bari, kau ni caw nai ya lo, nai zon kan ni bisi pi bari. Lain macam awak, lihat sini pada dah jinie bawa macam siapa uci, macam dia all jume, jisum yang itu mari, kau ni dah lihat macam dia. Hei bari, macam dia apa? Macam dia wajib dia bawa, macam yang sekian kau main ni no, macam sebelum sini ni ni. Ya, betul. Lautan sih bau me. Di brand kau ni kuari. White. Tuan nak khusus lau ya me kuari. Hot and cool. Apa ya? Ion the music lau ya kuari. Kuari. Ii lu baru tajen ni simpi bau me ni kuari. Tuan aduin ni masking lah sih ni laba me. Double wall. Nayaan nate. Cukup itu aja. Tuan ada bahan apa bau no? Tali cipian nasan ni. Kuali dia kau natau ngaya ngalor. Lalai dah aja ni lo ni dia. Kena tahu ngah ya, apa isah kena tahu ngah ya. No, dikeh ma bah ma lelu lu miao zee. Kopi zain dua lu cing, inui zain ni kopi tau bi tau cing, inui zain mau bi ya li dao. Hello, ni inui zain lu ni dia kena tahu ngah ya, besok tenar zia li. Royal rose cai deh, jisum ya itu mai. Apa usah ni dicelah li dicap yang ye bi bau no. Ya li. Kedia lo kian Can sign, those are the dollars she eat it, go on a yin we load the logo. Who is it? We got out la la li lo bita ba re re. Can sign at the long arm a do. They the long, or the ma di the long arm a do. Why? Can sign me? A sin name a do new. Sin name a do new. Me dia era zine young women, no, a sin ma do lo. Li long a do it. Can sign me the di sin at the mu. Who at the yakali da ba li li ka li can ni lo no, why? Erazin ni yang mawar dia nasan ni, awak apaeng awak babi kencing, awak terlalu tungsen ada dollar sih, no kau. Daga tungsen sih, tungau sih tau, W. High royal lady, di nama siapa babi kau? Tungsen sih, tasan, mesti nua oh, jisum yang itu mari kau. Tapi, bukan barang nak ada. Tali ya bukan barang, adik ni. Tali ya bukan barang, kau ni, aku ni barang. Dasar ni kau ni, dasar ni dua Made in Japan, dasar ni tu awak ada dasar Made in Japan ni bawa ni, apa ni awak apa seng ni ni, awak ni ada jenis lain ya seng ni sih yang ni cerita bila ni kau ni. Dali wa, agong lo ma dali ga, oh tetap sih no, betul. Si dah pernah malay. Dali ya agong lo ma tungsen sih pernah, tungsen sih, kau nampak ka KO tungsen sih ba. Tuala bu kong li ba, kau, adik, dasan dah bu. Tungsen sih ba, mana niza cium ni jadi, dali ya, jisum yai je malay, kau, dali ga mana niza cium ma. Awak kena li break li, ngamun li kena break bawa macam ni. Oreo, double Oreo, coffee Oreo, amian ini cemar dia kau. Hingga Oreo le, nasi cemar ulai dia. Amian ini cemar dia, nak awak? Nau dua bayi tu aku si bayi mak amian ini mampir awak ni cakap lah, bawa nau dua bayi jangan lusi masuk. Alah jamu, nau dua bayi mak nasi Oreo cemar ulai dia, double Oreo, thami abu gan thami buri cemar macam ni. Nau dua bayi lusi masuk, suai thalai dia, bawa. Biar dah lawa macam ni, ngamun ni kau.